ဘာလို့နည်းနည်းကြည့်အောင်ပြောတဲ့အတိုင်းလုပ်ရင်တော့ဦးဇင်းတို့တောင်းတနဲ့ရပါပဲပုံကြီးကြည့်ပြီးတော့ဒီလိုသိတာပုံကြီးမကုံနိုင်ဘူးဆိုပြီးတော့မဟုတ်ပါဘူးဘယ်သူမှမကုံပါဘူးအဲ့လိုဖြစ်ထိုးနည်းတွေတော့လိုတာပေါ့ပါဠိတော်အနဲ့ဒီစာမျက်နှာ20မနေ့ကဆိုတော့လေနည်းနည်းတစ်ချက်လက်ပြမယ်ဗျ20မှာကွင်းခဲ့တဲ့ဥစ္စာတရားထာပြီးတာရိဗုဒ္ဓတွေ့လားဗျအဲ့ဒါလေးလဲအောင်တာရိဗုဒ္ဓရာရာတို့ပြန်တာတာတလုံးကိုရာပြုလို့ရင်တရာတို့ဖြစ်တာလားနော်တို့လူမျိုးတလေးပေါ့အဲ့တော့နာနာပုပ္ပနိယပုပ္ပဆိုတော့ပန်းဆိုတော့တရဖြစ်နေတော့နောက်ကသူနဲ့ဝိပတ္တုတဲ့နေခိတာနေတို့အတကိတာနေတို့ဆိုတဲ့ပုဒ်တွေကသူ့ရဲ့ဝိသဒနာလိုဖြစ်သွားတယ်ဝိသဒနာပုဒ်တွေကိုအရင်ဆုံးသွားပြီးပေါ့တရားထာဘိဥပမာမြည်ဒီကဖလကေပြင်ချ၌နေခိတာနိနေခိပထာဒါကြတဲ့ဓာတ်ပစ္စည်းခွဲပြသွားတာနော်နောက်မှခက်တဲ့မလုံးနဲ့နော်ပြစ်ချတာပါပြစ်ချတော့သူကဒီမှာကျတော့ပြင်ပေါ်မှာထားတယ်ပြောတာဗျခိပကိုမျိုးလို့ရှိရင်တော့ပြစ်ချတယ်လို့ပဲပြီးတယ်ခိပတိပြစ်ချဤခြေတော့ဆိုလို့ရှိရင်လွှဲ6ဤဒီလိုလာတာဗျပါတော့ဆိုရင်ပြစ်လွှဲဤလမ်းတော့ရှေ့ကိုလန်းပြရတော့ပြောတယ်နေခိပဒါပြင်ပစောက်ကိုဘာလို့ထားတော့တပြုဆင်လို့ရအောင်တပြုတာနော်နောက်မှခက်တဲ့မလုံးနဲ့တော့ဂျုံလုံးမျိုးပြောသွားတာဗျတီးခြားခွဲပြခြင်းမရလို့ဓာတ်ပစ္စည်းတွေအဲ့လိုလှုပ်သွားလို့ရှိရင်ဦးဇင်းတို့အဲ့ဒါနံပါတ်4အတွက်ကအဲ့ဒါဟောပါနံပါတ်5ပေါ့နံပါတ်5အတွက်ကအဲ့ဒါတွေတခါတည်းပြီးတာပေါ့ရေပုံအပြင်ဓာတ်နဲ့ပစ္စည်းမေးတယ်မူရင်းစင်းမြင်းထဲမှာကြတော့လိန်နေခိုင်းနေလေပါတယ်ဗျဒါပေမဲ့နောက်ပိုင်းတစ်ခါမှမမေးတော့ဒါပေမဲ့သူမူရင်းစင်းမြင်းထဲမှာကြည့်တော့ပါတယ်အမျိုးသားနေပါတော့အခုတည်းမေးနေတော့မယ်ဦးဇင်းတို့ဒီမှာကြတော့ဓာတ်ပစ္စည်းလောက်ပဲမေးတော့တယ်တခါတည်းရန်ဓာတ်နဲ့ပစ္စည်းနဲ့ပါမေးတယ်ပစ္စည်းနဲ့ဆိုရင်တရားမအောင်မင်းနဲ့ဗျာသာရဏ6ပါးကိုဖြေရတာတွေ့လားဗျာရေပုံရလည်းဖြေတတ်ရတယ်ဗျာတတ္တပအနေရပါလဲကမ္မသာရဏအနဲ့လို့ချက်ချင်းဖြေတတ်ရတယ်ကျန်တာဆိုရင်ကတုသာရဏအနဲ့အဲ့ဒါအကျမ်းမြင်ကျန်တဲ့သာရဏတွေကအဲ့ဒီမှာတမ္ပရဏသာရဏအလွန်စားတယ်တမ္ပဒါနဆိုတဲ့ဘုရားတက်ပါတဲ့နေရာမှာပဲတမ္ပရဏသာရဏရှိတယ်အဲ့တမ္ပရဏသာရဏလည်းစဉ်းစားကြမရှိဘူးတကယ်လို့အဲ့ဒီပုဒ်တစ်ခုကအကြောင်းပြတဲ့ပုဒ်ဆိုလို့ရှိရင်အကြောင်းကိုဦးဇင်းတို့တေနအထိုးကြောင့်တတ္တိယတွေ့လားဗျာတတ္တမအထိုးကြောင့်တူတူပဲမလားတတ္တိယဟိပင်စမိဟိအဲ့ဒီဦးဇင်းတို့မေးတဲ့ပုဒ်ကအကြောင်းပြပုဒ်ကြီးဖြစ်သွားလို့ရှိရင်တတ္တိယဆိုလို့ရှိရင်ကရဏသာရဏတတ္တမဆိုရင်ပင်စမိဆိုလို့ရှိရင်အပါရဏသာရဏအဲ့လိုအပိုင်ဖြစ်ရတယ်တွေ့လားဗျာဥပမာပြပစ္စယဆိုတဲ့ပုဒ်ကဘာသာရဏလည်းပြီးပစ္စယလားအကြောင်းလားနိဒာနလားအကြောင်းလားတမ္ပဝါလားအကြောင်းလားပပဝါလားအကြောင်းလားနိမိတ်လားအကြောင်းလားဟေတုလားအကြောင်းလားအဲ့လိုအကြောင်းပြပုဒ်တွေပါလာအဲ့ဒါကရဏသာရဏအပါရဏသာရဏတွေ့လားဗျာအပါရဏသာရဏအဲ့ဒီနှမျိုးလုံးဟာဦးဇင်းတို့မတွေ့ဘူးလားယထာဘူတံ
ယထာဘူတံအတ္တတနာဟုတ်တိုင်းမှန်ဆိုတာအတ္တတနာမမြင်ခြင်းကြောင့်နဲ့ဟောဘာဖြစ်လို့မင်းတို့တန်ត្រာလဲတာတော့ဆိုနေအမှန်တိုင်းမမြင်လို့လဲတာတဲ့ဦးဇင်းတို့အဲ့လိုမဟုတ်ပုရုဇဉ်မလို့လဲတာပုရုဇဉ်လည်းအမှန်တိုင်းမြင်မလဲဘူးဗျာအခုပုရုဇဉ်မြတ်ထားလာစင်းအတန်တို့သိတယ်ချန်သူဘက်ကိုလဲမထွက်တော့တွေ့လားဗျာဒါပေမဲ့ဦးဇင်းတို့သိတာဘဝတန်ត្រာလဲတာဖြစ်နေမဟုတ်ဘူးခန္ဓာတန်ត្រာလဲတာခန္ဓာနိစ္စပฏิပါတိဓာတုအာယတနာနာဇအဘုစိဏဝဒမာနာတန္တာရောတိပါဝစတိတန္တာရောတိတန္တရာဆိုတာပါဝစတိပညာထားတာပညာထားဆိုတော့ဦးဇင်းတို့ပြောတန္တရာဆိုတကယ်မရှိဘူးဒါဖြင့်ဘာတကယ်ရှိလို့ဆိုရင်ခန္ဓာနိစ္စပฏิပါတိခန္ဓာနိစ္စကြာစိတ်ခန္ဓာတို့ဤပฏิပါတိနောက်မှဆင်ဆက်မပြန်ငါကိုပြောတယ်သူကပြောတယ်အဲ့လိုနောက်ဆက်ဗုဒ္ဓဝဒမာနာဖြစ်ပေါ်လာခြင်းကိုတန္တာရောတိတန္တရာဟူ၍ပါဝစတိပညာလိုက်တာဟောခန္ဓာအစဉ်ဆက်သွားတော့ပြောတာဗျဖြတ်ရင်တန္တရာမဟုတ်တော့တန္တရာပြတ်သွားပြီအဲ့တော့ကျွန်တော်ဘဝတန္တရာကြီးလည်းနေရတာရဟနာမဖြစ်မချင်းကွာဘဝနဲ့ချက်ပြောတာပဲဘဝဒိဋ္ဌိစကားကြီးတွေဗျတသက်လုံးဒိဋ္ဌိစကားကြီးကြားနေရတာအဲ့လိုမဟုတ်ဘူးဘုရားဟောတာအဲ့ဒီမှာအစဉ်ချင်းကြီးဗျခန္ဓာနိစ္စခန္ဓာတန္တရာလဲတာတွေ့လားဗျအဲ့လိုလည်းမကြောက်အောင်ဒိဋ္ဌိတွေဆိုပုရုဇဉ်စိတ်တွေနဲ့အနဲ့ဖွင့်ကြတယ်ပြောတာဗျဟောတာအရိယာဟောတာဖွင့်တော့ဒီပုရုဇဉ်အနဲ့တွေနဲ့၆ဖွင့်တာဗျယနေ့ထိရွယ်တိုင်းကြီးအဲ့တော့ဟိုမကြားဘူးလို့ထားအောင်ကြားဘူးပြီးတော့မဖြူးဆိုရင်ဒါအနဲ့တိတ်တွေလွဲနေလို့အဲ့လိုတွေလွဲတယ်မှာတက်တက်စင်ကြီးတွေဗျအာသေဝနာသဘာလနာဆိုရင်ဘာလနာသူမဲတို့ကိုရာအာသေဝနာအချင်းမပေါင်းရခြင်းတွေလည်းကောင်းတယ်တလူလာတာပုဂ္ဂိုလ်ကြီးရဆန်တဲ့အနဲ့တွေဗျမဟုတ်ပါဘူးဘာလနာဆိုတော့မိုက်တာဘုရားပြောတာမကြောက်လားကုဋ္ဌောအထံနာသနာတိကုဋ္ဌောဓမ္မနပတ္တိအန္တဓမ္မတထာဟောတိယံကောတောသဟတိနရံယန္တရာအရှင်တတဝါကိုကောတော်အမျက်တော်သာသည်တဟေတိလွန်မှုနှိမ့်ဆက်ဖြစ်စီ၏တထာထုဒေါသအမျက်လွန်မှုနှိမ့်ဆက်ဖြစ်စီသောအခါ၌တတနရတထိုတတဝါအားအန္တဓမ္မံမိုက်သွားသည်ဟောတိဖြစ်၏ဒေါသဖြစ်ကဲ့မိုက်လောဘဖြစ်ကဲ့မိုက်အဲ့မိုက်တဲ့လောဘဒေါသနဲ့မပေါင်းနဲ့လို့ပြောတယ်တွေ့လားဗျာအဲ့ဟိုသူများတော့လဲချာဟောရေသမားဖဲသမားမပေါင်းနဲ့ရေသမားဖဲသမားမပေါင်းပါဘူးကိုယ်လည်းဒေါသရှိတာဆိုဘာထူးတော့မဟုတ်လားဗျာအဲ့လိုပုရုဇဉ်မလို့ရှိတယ်မဆိုလို့အဲ့လိုမျိုးသိလိုက်ရင်သိတဲ့အချိန်မှာမရှိဘူးအဲ့လိုလည်းနားလဲကြအောင်ဗျာရမ်းနိုင်ပြမှမရှိတာမဟုတ်ဘူးကထာပအဲ့တော့တလုံးချင်းပြောမယ်နေခိပထာနေခိပထာပကိုတာပြု၍နေခိတဟုယုတ်ပြီးပါသည်အနေကနိခိပနှလုံးစင်းနေတော့ရှေ့ဥပဒရာဘုံနောက်မှာရှိတဲ့နှလုံးစင်းကတွေးပေါ်လာတာတရားပြန်ပြောနော်နောက်မှာခက်တယ်မလုံးနဲ့နော်ဥပဒရာဘုံနောက်မှာရှိတဲ့တွေးဒီနှလုံးစင်းရဲ့အပေါ်ကအလုံးစင်းကတွေးပေါ်လာတာအတရိတတွေးပေါ်ကလာဘယ်လိုပြင်မလို့မရအတရိတတွေးပေါ်ကလာမတွင်အတရိတလို့ပြောရတယ်နော်အတရိတမတူတဲ့ပေါ့ကာယိနခကိုရပထမအခဏနဲ့တူတဲ့အခဏမတူဘူးပေါ့ဗျာအဲ့လိုပြောတာတူအောင်စင်တာကြတော့သတိတာတွေးပေါ့အဲ့ဒါကြပထမအခဏနဲ့တတိယအခဏကိုတူအောင်စင်တယ်ဥမာပြဝပ္ပပေါ့ပဆောင်နှလုံးပထမအခဏနှလုံးတွေ့လားဗျာခိတ္တမတူလားဗျာတာဝိပထမအခဏနှလုံးအခဟောခန်းငယ်ဆိုတတိယအခဏနှလုံးပထမအခဏနဲ့တတိယအခဏစိတ်မိဟေးဆိုလို့ရှိရင်သတိတာတွေးပေါ့တာလာဒီလိုပြရတာနော်အဲ့လိုမျိုးလေးပြရတာဗျသတိတာတွေးပေါ့ဂလာဒါမျိုးလေးတွေပေါ့မတူဆိုလို့ရှိရင်အတရိတတွေးပေါ့ကလာနော်ဒါပေမဲ့ပထမနဲ့တတိယတူရဆင့်တယ်ဆိုရင်ဒုတိယနဲ့ဆိုလို့မတူရဆင့်တာဒါပေမဲ့ခါခွေးလားဒုတိယမြောက်အခါလားခါခွေးပေါ့ခါခွေးဆင့်တာမရှိဘူးတွေ့လားဗျာတော့အတရိတတွေးပေါ့ကလာဥပဒရာဘွယ်နောက်ကနှလုံးဆင့်ရပါလားဗျာအဲ့ဒါဦးဇင်းတို့သိလက်ခံတဲ့ဒီလိုဒီတခါလည်းပြီးတာပဲအဲ့လိုလွယ်လွယ်လေးနဲ့လည်းစမဖြစ်ရင်ဖြစ်နေတာပဲဗျာအဲ့ဦးဇင်းတို့သူများကိုပေလေးတွေတော့မဖွင့်နဲ့ကိုကျတော့ပု္ပ္ပာခက်တယ်နဲ့လာပြီးတော့ဝတ်လည်နေနေမယ်လွယ်အောင်ပြောထဲပြောဒီလိုကြောင့်ဦးဇင်းလိုပေါ့ဗျာမျက်လုံးပြူးပြတာနဲ့ဗျာကြောက်စရာလန့်စရာကြီးဗျာဖူကနေရောင်ထောင်ကနေထနီတာလန်တို့တွဲလဲကြီးကြအဲ့လိုပြောကြောက်စရာဒီလိုကြီးဗျာဖူကနေရောင်ထောင်ကနေထဆိုတော့သူတို့ဂွေးပြောတော့အောင်မင်းတော့ဒီလိုကအဲ့လိုပြောဘာလို့မပြောသားလို့တော့ဂွေးပဲရလို့ဟာမင်းနဲ့ကွာငါပြောဖို့ပြောတာကွာတကြီးဟုတ်ငါပြောဘူးလို့စောစီပြောပါလားမဟုတ်လားဗျာပြောပုံကြီးက तू ကဟိုကောင်ဒီပုံလေးအထွက်လာတဲ့ပုံစံကြီးနဲ့ရှောက်ပြောတာဗျာမျက်စိလဲအောင်အဲ့လိုပဲရဦးဇင်းတို့ကထဲမလားဘူးညောထဲမလားမကြိုက်ဘူးအဲ့လိုလေအခုလည်းကြောင်ပတ်နေဗျာဒီချင်းနေတိုင်းနဲ့သူတို့ကလည်းနားတော်နဲ့အိုးလာတယ်ကြီးကိုအချိန်နဲ့မျိုးစံကောင်းရတာ
အဲကြောင့်တရားလုံးနောက်နှလုံးစင်ပြောတော့မယ်နောက်နှလုံးစင်မှာပစ္စည်းဖယ်လိုက်ရင်ပစ္စည်းဘဝအလုံးစင်သည်အဲ့ဒါဓာတုံကိုဆင့်ထားတာတွေ့လားဗျာခိပဆိုပါကိုပါစောက်ကပါဝဲတာကတာဝဲမတူဘူးလေဆင့်လို့မရလို့နောက်ကပစ္စည်းနဲ့ဆင့်လို့ရအောင်ပါကိုတာပြုတွေ့လားဗျာကလာမယ်တာပြုမယ်ဒါနိရုဒ္ဓပြီးသွားတာမတွေ့လားဗျာလာရင်ဝဏ္ဏဂမနိရုဒ္ဓလာရင်ဝဏ္ဏဂမနိရုဒ္ဓနေဖြင့်အာသရိတတွေဝကလာတွေ့လားဗျာအခရာကိုပြောင်းတယ်ဆိုလို့ရှိရင်ဝဏ္ဏဝိကာရနိရုဒ္ဓဝဏ္ဏဝိကာရနိရုဒ္ဓနေဖြင့်ပကိုတာပြုပြီးနေခိတာနိကိုယူပြီးပါသည်တွေ့လားဗျာအဲဓပ္ပစီနဲ့တွေ့ခိုင်းတာကျွန်တော်ဒီတိုင်းမှာဓပ္ပစီကအများတိုင်းပါတော့အတတ်နဲ့တော့လောရမှာပေါ့သုတ်ဒေနတိတံချီကျိုးဖြင့်အသင်္ခိတာနိမတိကုံအကုံသောသင်္ခါဆိုတော့ပေါင်းစုတာပေါ့သင်္ခောအသင်္ခောနဲ့ပေါင်းစုတာခန္ဓာတွေဖျက်ပေါင်းစုတာခန္ဓာဘဏ္ဍပအာယနာဘဏ္ဍပဓာတ်ဘဏ္ဍပပေါင်းစုတာဒီနေရာမှာကျတော့ရှေ့မှာပန်းတို့သူဝိသေတရားပုဂ္ဂပန်းတို့ပါတဲ့အတွက်ပန်းကျတော့ပေါင်းစုတယ်မပြောဘူးပန်းတည်တယ်လို့ပြောတယ်တွေ့လားဗျာခေတ်စကားအလို့လာတာနော်ပန်းနေတရားတဲ့စုထားတော့ဟာပန်းနေတည်ထားတယ်ပန်းနေစီးထားတယ်လို့လာတာဒီမှာစီးလို့မသုံးတည်ကုန်းလို့ပြောထားတယ်တူပဲဗျာပန်းစီးတယ်တူတူပဲအဲ့ဒါတို့တော့ဒီတော့ဆောင်းပွဲတဲ့သုံးပြတော့နော်ဦးဇင်းတို့ပြတော့နေကြတဲ့သုံးတာအတငိတာနိမတိကုံအကုံသောတလုံးချင်းပြောတော့မယ်ဗျာအာမအာဆိုတာနာငယ်နော်အာနာမသင်္ကဟတိကိုသင်္ကဟတိကိုဣအနမရှိတအနိကုံသောပုပ္ပန္နိနဲ့တော့တူလို့တွေ့လားဗျာတလုံးချင်းနော်အသင်္ကိတာနိမတိမကုံအကုံသောလူဝိသနာပုဒ်တွေနောက်ရောက်ရှေ့ရောက်ဝိသနာပုဒ်ကိုအများနဲ့အရင်ပေးရတယ်နာနာပုပ္ပန္နိအထူးထူးသောပန်းတို့သည်ဒါသူ့နဲ့တိုင်ပြတာအမှန်အထူးထူးကုံသောပဲအထူးထူးသောမဟုတ်ဘူးနောက်ကဘိုးဆိုရှေ့ရလဲဘိုးပဲဝိပတူရပါတယ်ဆိုကုံသောသောဟုထူးထူးသောဆိုတော့မှအေကိုဖြစ်နေတယ်တိဘက်ဖြစ်နေတယ်ပြပန်းတို့တွေကပထမရောဖြစ်နေတွေ့လာဗျာအဲ့လိုဝိပမရှိဘူးအထူးထူးကုံသောအထူးထူးအပြားပြားကုံသောပန်းတို့သည်အဲ့လိုသွားရတာဗျာဒါပေမဲ့အတန်းကြီးလည်းမရနာပဲဒါဦးဇင်းတို့ဆက်ပြတာမယုံတတ်ကြောင်းတွေတော့လို့လေအထူးထူးသောပန်းတို့သည်အဲ့ဒီပထမနဲ့ဆုံးသွားလို့ရှိရင်မရှိတော့ဘူးဆိုရင်ကရိယာမရှိတော့ဘူးဆိုရင်တန်တိထဲတွေ့လားဗျာဧကုဆိုလို့ရှိရင်နာနာပုပ္ပံဆိုရင်အဋ္ဌိရှိ၏ဟုတ်ပါလားဗျာပုပ္ပံဒီတို့သည်ဆိုတော့တန်တိရှိကုန်၏တွေ့လားဗျာအဋ္ဌိရှိ၏တန်တိအဋ္ဌိမှာကြတော့အတ္တတဆိုတော့အရှိတာတွေတွေ့လားဗျာဧကုပုံမှန်နော်အတ္တတတိဝိပ္ပမအရှိတာတယ်ဟောလဲနောက်ကတောက်ရှိတာတယ်ဟုတ်လားဗျာတန်တိမှာကြတော့ရှေ့ကအောက်ရှိတာတယ်တွေ့လားဗျာဧကုနဲ့ဘုံနော်အဲ့ဒါရုပ်တပါဆိုအတ္တတအပစ္စည်းအန္တိဝိပ္ပဖြင့်အတန်တိဟုလို့လည်းရဲ့အာကိုခြေချင်းတိဟုသောဝဏ္ဏလောဘဝဏ္ဏနာသနိရုဒ္ဓိနိဖြင့်တန်တိဟုယုတ်ပြီးပါသည်တွေ့လားဗျာအတ္တိကြတော့အတ္တတတိပစ္စည်းဖြင့်တိပစ္စည်းလို့မှမရှိတယ်တွေ့လားဗျာဒါပေမဲ့အတ္တိရဘာပစ္စည်းတော့တိပစ္စည်းအောက်ကထားစင်လို့ဖယ်လိုက်တွေ့လားဗျာတိပစ္စည်းဖြင့်အတ္တတိဟုလို့လည်းရဲ့အတ္တတိကနေအတ္တိပြောင်းတော့အတ္တိဆိုတော့ခါကျတော့တပါသေးလားဒါဆိုရင်တာကိုခြေတွေ့လားဗျာတိကိုတတိပြုဗါရဲတော့တိတ်တတထိတ်တံဟုတ်လားဗျာတိကိုတတိပြု၍အတ္တိကိုယုတ်ပြီးပါသည်ရောက်လားဗျာဒါဖြင့်ဧကဝုတ်တိဘတ်နဲ့မှာအတ္တိမှာကျတော့ဓာတော်တခြေတယ်ဒီတန်တိမှာကျတော့ဓာတွာတိဓာတွန်နဲ့ဓာတွာတိမှာဓာတုအာတိတွေ့လားဗျာဓာအစအကြည့်တယ်သို့ပေါ့လားတန်တိရှိကုန်ဤဒါနီနာနာပုပ္ပာနိထိုထူးထူးသောပန်းတို့ကိုဒါနိနာနာပုပ္ပာနိသံဝဲဖြေနီးနော်ဟိုတပတ်နောင်ဆွဲတော့ဆိုလို့လမ်းဆွဲတာဗျဒီမှာမပါဘူးဒါနိနာနာပုပ္ပာနိထိုထူးထူးသောပန်းတို့ကိုဝါတော်လေသည်လူရင်းလေးပြပြတာတွေ့လားဗျ
ဦးဇင်းတို့ကစာရဲအရာလေးမျက်နာမှလာတော့အဲ့လိုတတ်ဖတ်တာဗျာအရာလေးမျက်နာတကယ်မဟုတ်ပါဘူးတကယ်တော့တောင်တွေမြောက်တွေပဲအဖြစ်များတာလားဗျာရှေ့ရှင်းတော့တွေကတိုက်ခဲကြီးတွေပါဗျာအားကြောင့်ဒီလိုမယုံတော့ဆိုအတိုင်းနေပြောတော့ဒီအများနဲ့သိထားကြည့်နေတာ哦ဆောင်းလဲဆိုရင်မြောက်လေးလာပြီဂျာနဲ့ဆိုတောင်လေးလာပြီခလားဗျာအဲ့လိုမျိုးလေးတွေအရာလေးမျက်နာမှလာတော့လေသည်အရာမျက်နာမှလာတော့ကအပူတော့လူရင်းလေးကဝါတော့လေသည်မပြောစင်နဲ့ဟာအရာလေးမျက်နာမှမှတ်မိပြီးတော့လေသည်မှမေ့သွားရင်မရဘူးနော်လေသည်တော့အမှတ်ရတယ်ရှေ့ကအမှတ်မရတယ်ရှေ့ကအမှတ်မရဆိုကိစ္စမရှိတွေ့လားဗျာဒါရှိတဲ့အတိုင်းအကုန်လှည့်ပြနေတာဒါလည်းနေတရားမျိုးစုံရှိတယ်ဗျာဒါကဖရာကြီးနေတရားလို့ခေါ်တယ်နော်ဖရာကြီးမူလို့ခေါ်တယ်အရာမျက်နှာအရာလေးမျက်နှာမှာလာတော့လေသည်ဝိကိရတိဖယုဖယကျဲဤပန်းပွင့်နေဒီတပွင့်ရင်းထားမယ်ဆိုလို့ချင်းလေတန်းရင်တနေရာစီဖယုဖယရောက်တော့မှာပဲတွေ့လားဗျာဝိဓမတိမှုတ်လွင်ဤလေတိုက်တော့လေကပုတ်တယ်လို့ဆိုတာဟလားဗျာလေတိုက်ဤလို့ပြောတာတိုက်ဤကိုတိုက်ခတ်တော့ဤပေါ့တော့မှုတ်လွင်ဤလို့ပြောတာဝိဒံသေတိဖြစ်စီဤတံအဲ့တော့တာနိကပန်းတို့ကိုလို့ဆိုတဲ့အတွေ့တရက်ကိုဆိုတဲ့အတွေ့ပက္ကန္တဝိတယတတွေ့လားဗျာတံဖူဖယုဖယမှုကျဲ၍ဖြစ်စီခြင်းသည်ဝိကိရတိကိုဆိုလိုက်တော့ထိုဖယုဖယဝိတမတိကိုဆိုလိုက်တော့မှုကျဲ၍ဝိဒံသေတိကိုဆိုလိုက်တော့ဖြစ်စီခြင်းတွေ့လားဗျာအံလေးရသည်တွေ့လားဗျာအဲ့တော့ကရိယာလေးပြန်ဆိုဦးလားအဲ့တော့အနုဘုဒ္ဓဝိတယတတွေ့လားဗျာတံထိုဖယုဖယမှုကျဲ၍ဖြစ်စီခြင်းသည်ကိတဟေတုအဘယ်အကြောင်းကြောင့်နေဟူမူကားဘယ်အကြောင်းကြောင့်နေဟူမူကားဆိုဒီလိုပေါ့ပြတိပြည့်ကိပြလိုက်တာပါကိတဟေတုဆိုတာအဲ့ဒါဦးဇင်းတို့တောက်ဥပ္ပရှိရှင်းမှာကိတလို့ကိတနဲ့ဟေတုတွဲပေးတယ်ဆိုတော့ဝိပတ်တုလို့တွဲပေးရင်ပါတော့ဒါပေမဲ့ဟေတုကတော့တောက်ဥပ္ပတွေ့လားဗျာဟေတုကဟေတုတောက်ဥပ္ပတဲ့ဟေတုတောက်ခုလေတောက်ဥချေဟေတုယုတ်ပြီးပါသည်မင်းလွယ်လွယ်လေးနဲ့ခက်တာနော်တွဲပေးတာလားဝိပတ်တုလို့လားယောဘာနာဘိက္ခုလည်းမတူလားယောနဲ့ဘိက္ခုနဲ့တွဲပေးတာဘိက္ခုလည်းသိပတ်ကြည့်နေတွေ့လားဗျာယောကသိအိုးပြထားတာဘောပေါ့လားဗျာဟေတုဘာဝိပတ်တော့တာယိဘနဲ့အဆုံးသတ်တာဆိုမရှိဘူးဒီမှာအဆုံးသတ်တာတွေ့လားဗျာအဖေအကြောင်းကြောင့်ဟောဒီဖြစ်တယ်ဒီလိုလေးလာတာနော်မပါဘူးသူကအဲ့ဒါလေအဲ့လိုတကချုပ်ထားတယ်ပြတိပြည့်ကနေကြီးတွေဗျာအဖေအကြောင်းကြောင့်နေဟူမူကားအဖေအကြောင်းကြောင့်နေဟူမူကားယထာယေနအာဂါရေနဦးဇနုသုတ်ဆင်ရသင်ပြီးထားတာကတော့သဗ္ဗနာမဟုတ်ပါဘူးဘာတော့သဗ္ဗနာမေဟိပကာရဝစနေတုထားတယ်နော်ထာပစ္စည်းတွေ့လို့ချင်းရင်တဲ့ပကာရအနဲ့လို့ပေးပါတယ်ဒါတဘုတ်တဘုတ်လို့ပြတာနော်ကျွန်တော်ဒီတိုင်းကွန်းတော့မှာပကာရအနဲ့လို့ပေးပါတယ်ပကာရဆိုတာအပြန်အားဖြင့်တကယ်လက်တွေ့ကြတော့ဦးဇင်းတို့ရထားပေးတဲ့ကအချင်းရာအပြင်ပေးတယ်အချင်းရာသူပကာရမဟုတ်တော့အာဂါရတွေ့လားဗျာပြဿနာအဲ့လိုရှိတယ်သုတ်ဆင်ဆရာကပကာရလို့သင်ပေးတယ်လက်တွေ့ရအာဂါရလို့ဖြစ်နေရတယ်ဗျာတကယ်အဲ့ကြောင့်မလို့ထာပစ္စည်းကိုအနဲ့ပြင်တဲ့အခါမှာအာဂါရဏလို့ပြင်ရတယ်ပကာရဏလို့သုတ်ဆင်နဲ့ပြင်လို့မရတွေ့လားဗျာတော့အချင်းရာဆိုလို့ရှိရင်ပကာရနဲ့လားအာဂါရနဲ့လားသုတ်ဆင်ရတော့ပကာရနဲ့နော်ပြင်ဖြေပါဗျာယရာယေနအာဂါရေနအချင်းအရာအားဖြင့်အသင်္ကဟိတမာနေမတိမကုံအပ်သည်ရှိသောမတိမကုံအပ်သည်ရှိသောသူအဲ့ဒါတော့ဘာပြောတာလဲဆိုတော့အဲ့ဘိနာလေးရေးတာပေါ့ဗျာယထာတထာဥပမာမဟုတ်နိယနဲ့အညီနှစ်ဘေးနည်းလေးတွေပေါ့ယထာတထာဥပမာမဟုတ်နဲ့အညီပေါ့ဒါဆောင်ဝင်မေးခွန်းလေးဗျာအတိတ်တွေဘာလို့ဒါတွေပြောပြရတာအဲ့တော့ယထာတထာဥပမာမဟုတ်ယင်းတို့ထုတ်မှုတထာဆက်ရကရိယာဒီမှန်စွာလက္ခဏာဖြစ်မြဲသည်ဆိုတော့ယထာရဲ့နောက်မှာအပိုက်တော့ပိုက်ထားတယ်အဲ့ဒါတော့ဝက်ကြပဲဥပမာမဟုတ်ဘူးဆိုတော့ယထာကိုကဲ့သို့လို့ပေးတာမဟုတ်ဆိုရင်ဥပမာမဟုတ်ဘူးအကျင့်ချင်းရအပြင်ပေးတဲ့အထောက်အကြောင်းမလို့ဥပမာမဟုတ်ဘူးတွေ့လားဗျာကဲ့သို့လို့ပဲဥပမာနော်ဟောဒီယထာဖြစ်တဲ့ကဲ့သို့ဆိုတာဥပမာ
အခုကအချင်းချင်းရအဖြစ်ပြီးလို့ရှိရင်ဥပမာမဟုတ်တော့ဘူးလားဗျာဥပမာမဟုတ်တော့ဘူးအဲ့လိုပြီးလို့ရှိရင်တဲ့ဒါဖြင့်နောက်ကတန်သုတ်တေနအသင်္ခိတတ္တာတန်သုတ်တေနအသင်္ခိတတ္တာတထာဝကြဘောဗျာဘာဖြစ်သွားတော့ဘောတထာဝကြသူတထာဝကြတွေ့လားဗျာတထာဆက်ရကရိယာသည်မှန်စွာလက္ခဏာဖြစ်မြဲသည်တဲ့သူတို့နေရတထာဆက်ရကရိယာကအမကရိယာဘယ်မှာအဆုံးသတ်တော့ဆိုတော့မတိကုံအပ်သည့်အဖြစ်ကြောင့်ဒီတဲ့ဟိတုပိဋ္ဌိအနေနဲ့မှာအဲ့မှာအဆုံးသတ်တာတွေ့လားဗျာဟိကရိယာနဲ့အဆုံးသတ်တာတဲ့အကြောင်းပြကရိယာနဲ့အဆုံးသတ်တာတဲ့အဲ့ဒါကိုတဲ့မှန်စွာလက္ခဏာဖြစ်မြဲသည်တဲ့လက္ခဏာဖြစ်မြဲသည်ဆိုတာကလက္ခဏာပုဒ်တွေကိုဦးဇင်းတို့ပြောပြဘူးတယ်တီမာလက်တော်ကိုအပ်တော်အခေါ်လက္ခဏာတတ္တမြဟုတ်လားဗျာတီဆိုရင်နောက်ကလက်တော်ရှေ့ကကိုဆိုနောက်ကအပ်တော်လက္ခဏာဘာဝိဘတ်တို့နဲ့တတ္တမြတတ္တမီဝိဘတ်ဗါတဲ့တော့လက္ခဏာဖြစ်မြဲသည်လားတတ္တမီဝိဘတ်ပြင်ရမှာလားအသင်္ခိတတ္တာကိုအသင်္ခိတေဘယ်လိုပြင်မလို့ဗျာဘောပေါက်လားဗျာမာနေရတော့အပူလျှောက်ထဲတာနားရလားဗျာဘောပေါက်လားဗျာသူတိုင်းပြောမယ်ဆိုရင်အသင်္ခိတမာနေပေါ့အသင်္ခိတေတပ္ပစိတရဲ့ဘာသာမာနမလို့ဗျာသူရေးထားတဲ့ဒီကိုလုပ်ပြတာအဲ့ဒီတထာဆက်ရကရိယာကိုတထာဗမာတုံးလို့လိုက်မစားနဲ့ရှင်းရယထာပိုင်းနောက်ဝကြဘာဝကြတော့တထာဝကြဘောလားဗျာဒါအားကြတော့ဦးဇင်းတို့ရေးရမယ်ဗျာနှစ်ပင်းလေးနည်းနည်းရေးတော့မယ်အများကြီးလည်းမရှိပါဘူးပထမနေ့နှစ်ပင်းနီးပေါ့နော်ပရာဇိကံခေါင်းစဉ်ပရာဇိကံပထမနေ့နှစ်ပင်းနီးတပုတ်ပဲရောက်တော့မှာဗျအဲ့တခုတည်းတော့ကျန်တာကောအလုပ်တတ်မှာနိယနဲ့အညီအနပိခဏလေးတွေကနိယဦးဇင်းတို့ပြောမယ်ဆိုရင်သိန်းသန်းကလေးလာရှိတယ်အဲ့လိုကြီးတခုမှကြက်စရာမလိုဒါပေမဲ့ဆောင်းမွေးမှာကြတော့မိတတ်တဲ့နိယလေး၄-၅ဘုတ်တော့ဦးဇင်းတို့မပါတယ်အများကြီးမဟုတ်ပါဘူးတချင်းတွေတော့အများကြီးရသေးတော့အမေရောတချင်းဆိုလည်းရလိုက်ပြန်ပြီတူနေတင်းတဲ့တချင်းလည်းရလိုက်ပြန်ပြီအဲ့ဒါတော့ရသေးတော့ဘူးဗျဒါ၄-၅ဘုတ်လောက်နဲ့တော့မှာတကယ်ဦးဇင်းတို့ပြောတဲ့နိယကြီးလေးလောက်ရတာမဟုတ်ဘူးမြန်မာနိုင်ငံမှာတို့နိယနေတာအားတင်တာဗျဖះဆောင်မကြည့်ရတော့ဘူးဆိုမှပဲသူတို့လျှောက်လုံတာကြီးမကြည့်ဘူးဒါကြောင့်တလုံးမကန်ဘူးပြောရတော့ဦးဇင်းတို့တန်ခဲ့တဲ့အကြောင်းဆိုကြည့်ပါလားနိယဆရာတော်တွေကိုလိုတွေဆိုလို့ဟိုအောက်တန်းတွေကနိယနေချက်ခိုင်းတာဒီလိုဒီတရားတွေကျွမ်းကျင်တယ်ဆိုပြီးတော့နိယနေတအားကျွမ်းကျင်လို့ထင်တာဗျဆရာကြီးဗာနိယကန်လို့လာမိတာဘာလုံးမကန်ဘူးအကုန်မြောင်းနေပြစ်တာပြောရတယ်ဟိုမဲချုံတော့တယ်ပဲအဲ့လိုချတာဗျအဲ့ဒါပြီးတော့ဆရာတော်တွေဒီနိယလေးအားကုန်နေလုံးနေတာဗျဒီတိုင်းလေးရတဲ့ကိစ္စယူဗျမြတ်စွာဘုရားအဲ့တိုင်းဟောလိုက်တာမင်းတို့ကွာတဲ့ပန်းဟူတဲ့ဘာဖြစ်လို့အဲ့လိုဒီပန်းတွေကတဝင်းချင်းတွေကျဲသွားတာတော့နဲ့မတိကုန်းထားလို့ကွာအသင်္ခိတတယ်တွေ့လားပန်းတွေကိုကျိုးမရှိထားလို့ကွာတွေ့လားဗျအဲ့ဒါအဓိပ္ပာယ်ပေါ်သွားဘူးလားပြီးပြီလေဘာလို့သေးလို့နားလာဗျရှုံးတာပဲပြန်ပြေးတာတွေကိုဘုရားအဲ့တိုင်းနေမေးပါဘူးဗျတရားနာတဲ့ပုဂ္ဂိုလ်အသင်္ခိတတယ်ဩမတိကုန်းထားလို့ပဲဒီလိုသိတာနဲ့ပြီးသွားတာပဲလေဗျဘာမှမလိုတာကြီးကိုခေါင်းစဉ်ရင်းမယ်ဗျယထာတထဒါပေမဲ့တအားမိတာဒီနိယနာမည်ကြီးတယ်ဗျယထာတထဥပမာမဟုတ်ယင်းသို့ထုတ်မှုမြတ်စွာဘုရားပြောတာမကြောက်ဘူးလားမေကောတဲ့အထပရိသံပိဒါရတမာတိတိမဲ့တမင်ရကြည့်တယ်မနဲ့တည်းတော့ဗျံဗျံခွဲတော့တတ်သွားတာကွာဟောဒါဆိုမဲ့ပဲကြမှာပေါ့ဗျာအမြင်မှန်လည်းရသေးတယ်ငရဲလေးလွတ်သေးတယ်ဘက်ဖို့နေပါလည်းရသေးတယ်ကဲဟိုတရားဆရာတွေမတက်တဲ့ဟာတွေလည်းတက်သေးတယ်တရားဆရာတွေကတက်တဲ့အောင်မေးတာဖရာရိယာတွေတရားတွေမတက်ဘူးသူတို့တလုံးမှမတက်ဘူးဗျာဖရာရိယာတွေတရားတွေကြတော့ရင်းတို့ထုတ်မှုပြီလားတထာဆက်ရကရိယာသည်အဲ့တရားတွေအရိယတရားဟုတ်တယ်ဗျာအရိယတရားတမကုသလို့တရားဟောတော့မှာတရားကျင့်တယ်မှာတရားဆက်ရကရိယာသည်မှန်စွာလက္ခဏာဖြစ်မြဲသည်
ဒါသူတို့အတိုင်းစရေးပြတာတပြီတော့တထာဆက်ရဆိုလို့တထာယူလိုက်မချနဲ့နော်ရှင်းရယထာပိုင်နောက်ကဝကြတထာထည့်ရတဲ့ဝကြတို့သိဟလားဗျာအဲ့လိုလေးနားလေရတာပဲတထာကောက်ထည့်ရတာဗျာပြီလားဗျာမှန်စွာလက္ခဏာဖြစ်မြဲဒီအောက်ကလိုင်းသားပြီးတော့ဒဲပြင်ရေးမယ်ဗျာမှန်စွာလက္ခဏာဆိုနှုတ်စနားမလဲဘူးတတ္တမီပြင်မြဲဒီတတ္တမီမှုပြင်ရတာလက္ခဏာနဲ့မှာတတိရှိလက်သောတတိတန်တလင်တမိန်ဝိဘတ်ကိုတိပြုတတိကိုရုပ်တယ်မယ်နော်တန်တလင်တမိန်ဝိဘတ်ဟလားဗျာနတနဲ့တကောကတမိန်ဝိဘတ်ကိုဘာလို့လိုက်မလို့တိပြုတတိပြအောင်လောလောလေးလေးတန်တတမိန်မတိပြုဆိုမှတော့တတိတိပြအောင်တော့နောက်ကနတနဲ့တမိန်တိပြုလိုက်ဖို့ဗျာနားလားဗျာမူရင်းပုတ်တိဖို့လိုတာမူရင်းပုတ်တိနိရုဒ္ဓိပြီးချက်ချင်းသွားတာချက်ချင်းပြီးသွားတာမှန်စွာတတ္တမီပြင်မြဲဒီဒဲရေးထားဗျာဒီအဲ့လိုဒဲတွေပဲကြိုက်တယ်လက္ခဏာဆိုတာတခြားသောတတ္တမီပြင်ခိုင်းတာလားပြင်မြဲဒီပြီးလားဗျာအောက်တကြောင်းကြော်မယ်ဟူသောနိယံနဲ့ဆောင်ဖို့နဲ့စကားပြင်းနဲ့ရောမရင်းနဲ့ဗျဟူသောနိယံနဲ့အဲ့ဒါဆောင်ဖို့တချို့မေးတယ်နိယံတိုင်းအများကြီးမဟုတ်ဘူး၄-၅ခုတော့မေးတတ်တယ်နိယံနဲ့အညီအနက်ဘေးပုံပြီလားဗျယထာပါလယင်တဝကြယထာပါလယင်တဝကြဆိုတော့ကျန်တဲ့ဝကြကိုတထာပါတဲ့ဝကြလို့ယူနော်ယထာပါလယင်တဝကြပြီလားဗျာကျွင်းဝကြကိုပြီလားဗျာတထာထဲ့ပေးရမည်ဝကြဝကြဟုယူ၍ထဲ့ပေးရတော့ကောက်ကုန်တော့လိုက်မချနိုင်နဲ့ဟုတ်ထဲ့ပေးရမည်ဝကြဟုယူ၍တထာဆက်ရကရိယာဆိုတာအဲ့တထာထဲ့ပေးလိုက်တဲ့ဝကြမှာရှိတဲ့ကရိယာကိုလက္ခဏာဖြစ်မြဲသည်ဆိုတတ္တမီပုတ်ပြင်လိုက်ပါလို့ပြောတာဟုတ်လားဗျာဝကြဟုယူ၍ပြီလားဗျာကျွင်းဝကြရှိကရိယာကိုပြီလားဗျာတတ္တမီပုတ်ပြီလားပြင်ရေးခြင်းကိုလက္ခဏာပုတ်ပြီလားဗျာရေးသည်ဟုခေါ်သည်အဲ့ဆောင်လေးရတယ်မေးတယ်လို့မျိုးတွေခက်တာလည်းမဟုတ်ဘူးဗျာပြီလားဗျာလက္ခဏာပုတ်ရေးရ၌သူတို့ဘယ်လိုရေးရတော့ပြောပြမလို့ဗျာလက္ခဏာပုတ်ရေးရ၌ပြီလားဗျာ
ကရိယာပုတ်ဤဓာတ်ကိုဓာတ်တော်ပြီလားဗျာပြီလားအာလုံးရင်တင်စံကာဤအခရာဤနဲ့မရေးနဲ့ဗျာဦးဇင်းတို့ဒီဘီကိုကတ်မဲ့တရတွေကိုဦးဇင်းတို့အခုဖတ်ဖူးတဲ့အာဤဥဧဩဆိုရဲအဲ့ဒါနဲ့မရေးနဲ့အခရာဤပဲနဲ့မရေးနဲ့ဟုတ်လားဗျာအာနဲ့ကြီးဘာလို့လဲအာနဲ့ကြီးမှာအာလို့ဖြစ်လိုက်လုံးနေစံကာလေးကျန်တာတွေ့လားဗျာလုံးနေစံကာလေးကျန်တာအဲ့လိုဟာမျိုးနဲ့ရေးရတယ်ဗျာဘီကိုစမဲ့ကောင်ဘရောမအခရာဤနဲ့မရေးရဘူးအာလုံးနေစံကာဤအာချောင်းရင်ဥအဲ့လိုရေးရတယ်ဗျာဓာတ်တော်ပြီလားဗျာဤယမာနေမှာအတူတူတော့လိုက်တာတတ္တမေတမိန်ဘတ်ပဲဤယမာနေပြီလားဗျာမူသေးမူသေးဆက်၍ပုံသေးဖြစ်နေဗျာမူသေးဆက်၍ပြီလားဗျာရေးပါပြီလားဗျာဥပမာတထာဂရေယနေရာတိုင်းကိုကိုရင်းနေပြီမိရနဲ့တန်းကောက်ဖြစ်နေတယ်ဗျာတထာဂရေယကိုဘယ်လိုရေးမနှုံးနဲ့ကရိယာဆိုတော့ကရိယာပုတ်ကြီးဓာတ်နောင်တယ်လေအဲ့ကရိယာမှာဓာတ်ကဘယ်သူတော့ကရနဲ့အီယမနဲ့ဆက်ချရတယ်လေဗျာဘယ်လိုဆက်မလို့ကရိယာမန်ပြီးပြီလေအဲ့ဒါပဲလေဗျာကရိယာကိုအဲ့ဒီတို့တတ္တမီကိုပြန်တာတွေ့လားဗျာဘာလို့တတ္တမီကိုပြန်တာအချက်ပုတ်ကြီးဖြစ်နေတာလေကရိယာတွေ့လားဗျာကရိယာရဲ့အချက်ပုတ်ကြီးကိုဟိုမှာဟိပုတ်ကြီးကိုဗျာဟိုလက္ခဏာပုတ်မှမဖြစ်တာဘူးလက္ခဏာပုတ်ဖြစ်အောင်လို့တတ္တမီနဲ့ရေးရတာဗျာတို့တော့တတ္တမီနဲ့သတ်မှတ်ထားတာကရိယာအောက်ကရေးပြီးကရတပဲယူပြီဗျအပေါင်းလက္ခဏာအစောနာဤယမာနေနေကြီးဤယမာနေပေါင်းလို့မယ်နော်အဲ့ဒီမှာရာကောက်ကလေးကိုအပေါ်ဖိလိုက်တော့အပြောက်တော့ဘာဖြစ်သွားတော့ကရိယာမာနေထိုအချင်းအရာအဖြစ်ပြုအပ်သည်ရှိတော့တွေ့လားဗျာဆိုလိုတာထိုအချင်းအဖြစ်ပြုအပ်သည်ရှိတော့ဆိုတာဦးဇင်းတို့လှဲသောအမိုက်လှဲသောအချင်းအပြင်ပြုအပ်သည်ရှိသောအကြောင်းကြီးသည်ပြောင်းတလင်းခါနေ၏တန်ရှင်းနေ၏ပြောလားဗျာအဲ့ဒါကိုပြောတာဗျာဩလဲလို့ပြောင်းနေတာဆိုလို့ရဒါလေးပါဗျာဘာလို့လိုမျိုးဟိုမရည်တဲ့ဥစားဘူးပေါ့အရှိကြီးတစ်ယောက်ရေးတယ်လဲရင်ပြောင်းနေပြီးပြီဒါပဲဗျာသူအဲ့လိုမဟုတ်ဘူးအကျဉ်သူသည်လူသက်ဤထိုသူသည်ထောင်ကြဤဘာလို့လိုမျိုးအဲ့လိုရေးတာဗျာမဟုတ်လူသက်ထောင်ကြတယ်ပြောလားဗျာအဲ့လိုချင်းချင်းလေးပေါ့ဗျာအဲ့လိုတစ်ယောက်ရေးတာပါကရဤယမာနေပြီဗလားအောက်ကနေပြီးပေါင်းလိုက်ပြီဗျာတာတိဆက်ပြီဗျာကရိယမာနေလုံးနေဆံကလေးဖြစ်သွားပြီအောက်ကိုရောက်ောက်ပြလိုက်တော့ကရိယမာနေအာကအမြဲတမ်းရှိပြီးအဖြစ်ခံရတဲ့ပုံကလေးကရိယမာနေဟုအမကရိယမာနေမှာတူတူအောက်လေးကလိုင်းတော့တာကရိယမာနေဟုတတ္တမီလက္ခဏာပုံပြင်ယုံပဲလွယ်လေးတွေဦးဇင်းတို့တတ္တမီလက္ခဏာပုတ်ပြင်ယုံပင်ပြီလားဗျာအကယ်၍အမြဲတမ်းအတက်လောက်တာအကယ်၍ပါတီနှစ်ပါဒိနဲ့အသင်္ခိတတအသင်္ခိတတဟိပုတ်ကိုလက္ခဏာဖြစ်မြဲသည်ဆိုတတ္တမီပြင်လို့ပြောတာနော်တတ္တမီပြင်လို့ဘာလို့ပြောတာတော့မတိကုံအတ္တိအဖြစ်ကြောင့်လားပင်စမီဝိဘကြီးဖြစ်နေတာလားအဲ့ဒီနောက်ကဦးဇင်းတို့ရေးချလေးရတမဝိဘကိုအာပြူထားတာနော်သူတို့ပြောတဲ့အတိုင်းပြောပြတာဗျာအမှန်တမဝိဘမှာတမခြေထားတာပါဗျာလုံးလုံးပြောင်းတော့မှပြုတ်တယ်ပြောရတယ်ခြေထားလို့ရင်ခြေတယ်ပြောရတယ်ဒါပေမဲ့အဲ့လိုမဟုတ်သူကခြေလည်းပြုတ်လို့ချောက်ပြောနေတာဗျာအဲတရားထွန်းတဲ့လူတွေက
Chuyên ngôn mà đã tí là bao giờ Chàng chẳng cái này ta cho biểu nào Đâu chứ không chê chênh này Lời hồng lên biểu ra phụ lộ Anh cái này sao bao giờ mà Anh cái này nằm mê chí điều bia Tí thuyền này nằm mê chí đâu Sai tí thuyền nào ha Đâu bà lúc đó Khai ông tí thuyền nào phía là Sạc há sổ ra Hó bà rô tu khát chênh Tập hạ tao chết chênh nào lên Sạc rong tí thuyền ya rè bia Ai hô Yá nà bà tê ya hô tà lù bò Nà bà mà lưu yê Nà bà tu yau bà y lô Bè nà bà lù lù Bè nà bà yau mà mà tì lù là bia Bè tí phơi tù lù là phía nà bia Bè tí phơi phơi tù yau Sō nà hô usên biểu tù lù bè Ai lù mẫu quay phía chai mà bia Anh nào bè Điều xe hả hô Xên nà nì jī rè xe hả Phô y mù nè tù rà Ai lù bè Ê gọng nì Lô gà mà đá xí bộ yê jī rè quả Ai rà rà yau chá đánh bà rà bò phía lù Mê nè quả Ông nà mà mê Chuyên nhà nó su yau lại đà rè Su yau lại đà rồi Điều đó su chá rè tù Chí chú rè ông mê lù bò Biểu mà bian jī lại mà Su yau rồi Sao yu lù biểu rà điều Chuyên nhà nó su yau lại đà quả Tập bia hô biểu rà quả Ngụy hô biểu rà quả Ai lù ngụy lù xên biểu bà rà phía lù Hú à xên miạ tìa Quế sâu bia tù phía nì lù phía lù Điều đó lù phía Ai lá bì nì ngô phơi nè Quế jī phía rà điều đó rà Ai tình jī tà tìa Bì là phía Xên xên mà biểu Hãy bố cổ Hãy bố rồi biết sao mình nó Hãy bố cổ Nó là đây con này thề ý mẹ bia Tâm à cổ Anh hãy bố rồi mà biểu chân à Tâm à yêu cổ Anh thề biểu chân à bia Tâm à yêu cổ tất nhiên biến mẹ Anh biểu chân à bia Đúng không Hãy bố cổ Lẽ khăn à bia mà rồi Bây giờ biểu này mà mình thích vào rồi Ủa dân hoa hãy bố gì phiền rồi Ủa dân hoa hãy đồ tin này biểu bia là biểu chân đi rồi Lâu sâu lâu bia Tâm à cổ đưa là bia Vì là Tất mì biển nhà này Tất mì biển nhà này Á tình tất đà mà ta Chí à hít nào cả ta lý ổ đánh ta ra Ta biết sĩ càng hô bà bì yuệ Chuyên chế Càng hô bà bì yuệ Ý yá mà nì mà bian jī bà bia Ý yá mà nì ở chế biểu lù xīn Yá biết sĩ càng hô Đưa là bia Yá biết sĩ càng hô Xī lù xīn Yá xīn xī mà bà rao bia Ý hồn nà cầm hô hòa rì Ý đồ lē là yá Ý đồ lē là yá Ý đưa là bia Ý yá sū lù gong nè Đưa kē rā Ý vē là yá Ý mà là yá hù Kari yá mà nì Adu sāng āng yī bē yī hù yá Kari yá mà nì đưa là bia Tāng phá phá lì sō rā Ý ngā lī tē rō sāng āng sō rā bia Sā kā biểu nè Bē yuē biểu Ā yuē khamā mē Tū rā biểu hòa rā Tū rī thuē lū thuē Đó là episode là tụi bây giờ bia, mà u ao nạc khang u, à bao tối nay phi, anh nãy lúc đi bia, mà qua, tôi khó là nó bỏ lại rồi mà tôi ở ba rồi, ao nạc khang u lúc đi phi, lúc đâu là xem mà đi bia, anh biết điều đó phải bảo biết đâu bia, chẳng gì bao gì đi bia, lúc mà, cái anh ấy giờ tôi thấy nó gì mà xong rồi thì đãပြောlà bia lúc gì, nên là tôi biết là thay gì này, yêu biểu là đi sự cái lúc mà vậy. Ta biết sĩ càng hô bà bì yuệ Bì là bia Ý yá mà nì Sát sạ yá mà lù Đó là chuyên chế Ý yá mà nì Yá lý ông mà lãnh đạo Adu yá biết sĩ sát sạ yá mà lù rồi Bảo đó ta biết sĩ yá càng hô phiền được là bia Ý yá mà nì bì là Sát sạ yá mà lù Ta này ya tụi em một lúc bia, ai thì mà giam một lúc nó, đó rồi, ác tình hi tề hu, dễ dùng phiền, lắc na bộ phi Vì là bia Lắc na bộ phi Thu biển Vì là bia An ta biết sĩ cổ Cát đá hô yu yuệ
ဝဒ္ဓမာနိမာနန္တာတဲ့ဝဒ္ဓမာနိမာနန္တာမာနပစ္စည်းအန္တပစ္စည်းတဲ့ဗျအန္တပစ္စည်းကိုကတ္တာဟောယူ၍ပြီလားဗျမာနပစ္စည်းကိုကံဟောဟုယူကာအမှတပစ္စည်းကကံဟောမှလည်းတပစ္စည်းလည်းကံဟောရပစ္စည်းလည်းကံဟောဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုကံဟောပစ္စည်းကိုထပ်ပြီးတော့ကံဟောပါလို့ထပ်ထွန်းပြတာပေါ့ဗျာလို့အပူတွေပေါ့နှစ်ထပ်ကြီးဖြစ်နေတာပါဗျာနှစ်ထပ်ကြီးဖြစ်နေတယ်ရပစ္စည်းကကံဟောပြီးတော့မာနနဲ့ထပ်ပြီးတော့ကံထပ်ဟောပြန်တယ်တွေ့လားဗျာလုံးတွေရှုပ်တာပေါ့စကလုံးနဲ့ထပ်ပြီးတော့ကံဟောယူကတွေ့လားဗျာမာနပစ္စည်းထပ်တက်ကထပ်တက်ကပြီလားဗျာအသင်္ကဟိတမာနေဆိုတော့အသင်္ကဟိတေလည်းမာနေနော်သူတို့ရဲ့ဟိုပါပေါ့အပူတွေလုတ်တဲ့အကျင့်လေးတွေပြောတာဗျာအခုလက်တမရေးပါမလို့လားအသင်္ကဟိတမာနေတယ်ပြောလားဗျာအသင်္ကဟိတမာနေမာနေဟုတကလည်းကံဟောကြီးပဲမာနလည်းကံဟောကြီးတွေ့လားဗျာကိစ္ဆံတော်သွားသည်ရှိတော်ကိစီယမာနောသွားအပ်သည်ရှိတော်ဟုတ်လားဗျာဘဒူးနော်အန္တနဲ့ဆိုရင်ကတ္တာလူသိသိချင်တာနော်အန္တလို့ဆိုရင်မာနနဲ့အဆုံးသတ်ရင်ဒါဆိုဒီအကိဝိဇ္ဇဆိုတော့မယ်ကြီးဗုဒ္ဓောကိုအချက်ပုံနဲ့ဝိဇ္ဇဆိုမယ်ဗျာဘုဇတိတိဗုဒ္ဓောဗုဒ္ဓကိုကိတ်ပုံနဲ့အဲ့လိုကတ္တုတာရဏဝိဇ္ဇဆိုမယ်ဗျာအန္တနဲ့ဆိုမှလားမာနနဲ့ဆိုမှလားတော့ဘုဇံတော်တိကဲအဲ့ဒါကိတ်ဝိဇ္ဇကိတ်လူကိတ်ချင်းဆိုတာဆိုတော့မလားဗျာဗုဒ္ဓဝိဇ္ဇနဲ့နည်းဆိုမယ်အချက်တို့ဆိုမယ်ဗုဒ္ဓကိုကိတ်ပုတ်ချင်းချင်းပစ္စည်းပြောင်းဆိုမယ်တိရလည်းကတ္တုတာရဏအန္တလည်းကတ္တုတာရဏတွေ့လားဗျာဘာချက်တာမှမဟုတ်ဘဲနဲ့ဦးစင်းတော့ချက်တဲ့ပြောလုံးလို့ဗျာတိရတော်မှာတော့လာကျဲလို့ပြပဲလာကျဲပြီးထောင်းထောင်းနဲ့ဒီနေ့3မျက်နှာရောက်လာပြန်လို့ကိုလိုတရန်စာကြီးသေးတာလို့မင်းတို့ထိုင်ကြီးထိုင်သားတော်နေလို့မှာဖတ်ပြမယ်လို့နှစ်ခေါက်ကိုမချက်နေအောင်လို့ရတယ်ဒီဘုရားဒီဘုရားဟောလို့ဖြတ်သွားတာမနေ့ကပြောသလိုပေါ့ဗျာအလာဘဝတ္တမြေအောက်နားလို့ရေးတယ်ဝတ္တမြေလည်းရထားလာပေါင်းတော့ပို့လိုက်တယ်နောက်ဝတ္တမြေလာပါတွေ့လားဗျာချက်တာမဟုတ်ဘူးလို့တွေ့လားဗျာအဲ့တော့ချက်တဲ့တင်နေဦးစင်းတို့အဲ့တော့လာကြီးကြပြနေတာအလာဘဝတ္တမြေနောက်အထစ်နေပြန်တယ်ကမဟုတ်နောက်ဝတ္တမြေလာပါကိုတော့တော့မှာအဲ့လို6ချက်လို့ဖြစ်တယ်တထန်စောဟိုတဲစာလာလုံးနေလို့အဲ့ဒါဦးဇင်းတို့သဘောတရားဆိုအတိုင်းနေပြောတာဗျာစာတရားဆိုအဲ့လိုအများကြီးအဲ့တော့အသာလေးလောက်တော့ဦးဇင်းတို့အသင်္ကိတမာနေဟုပြီးလားဗျာလဲအဲ့လိုလဲပြင်လို့ရတယ်ဟုတ်လဲပြင်ကြသည်ဒီနည်းရတာတပ္ပစီတိုက်ပါလို့နော်မပါရင်ဘာပုံသေးဆက်မလို့ဗျာဓာတ်နောင်တကယ်လို့ကရိယာမှာဓာတ်နောင်လို့ဘာလို့ပြောတာတော့လဲကရိယာလို့ဓာတ်မယူဘဲနဲ့ကရိယာတပုံတိုင်းယူလို့ရှိရင်အချက်ပုတ်ဖြစ်တော့မှာဗောဗျာလားဗျာအချက်ပုတ်ကဦးဇင်းနေလက္ခဏာတတ္တမီနောင်ယူဘတက်လို့မှမရတာနိုင်လားဗျာအဲ့နောင်ယူဘတက်လို့ရဖို့ရအတွက်ကရိယာမှာအေရဆိုအချက်ပုတ်ကိုပြောရတာသဘောပေါက်ပါလားဗျာဒါပေမဲ့ဘာပဲကြံတော့ကရအေရမှာနေဆက်လိုက်မယ်ချက်ချင်းရမှာနော်ကရောတိကရိယာမှာနေဟနေယောဟနေယောဟရိယဟနိယမှာနေတွေ့လားဗျာလုံးတော့မလားအဲ့လောက်လွယ်တာဦးဇင်းတို့ဒါဖြင့်အဲ့လိုပြင်ထားတဲ့ပုံကိုယထာဆိုတော့အဲ့မှာယထာမှာဦးဇင်းစဉ်းစားကြည့်ပါလားဘာမှအနှစ်ပြည့်တယ်မပါသေးဘူးတွေ့လားဗျာအဲ့ပြင်တဲ့ပုံကိုယထာဝိဇ္ဇသွားပြရမှာတွေ့လားဗျာအေးထိုတတ္တမီပြင်သောပုံကိုပြင်သောပုံကိုတထာဆက်ရမှာရှိတဲ့ကရိယာကိုအဲ့ဒီတတ္တမီပြင်ထားတဲ့ပုဂ္ဂိုလ်ယထာဝကြမှာသွားထည့်ပေးရမှာလားဗျာဘာလို့တော့အဲ့ကောင်လက္ခဏာဝကြဖြစ်သွားရင်နော်တတ္တမီပြင်တာလားလက္ခဏာဝကြလုံးလိုက်တာလားဒါဖြင့်ယထာကလက္ခဏာဝကြတထာပါရဝကြကဘာတော့လက်ချဝကြလက်ချလက္ခဏာကရိယာနဲ့လက်ချကရိယာလားဗျာတတ္တမီပြင်သောပုဂ္ဂိုလ်ပြီးလားဗျာယထာဝကြ၌သွားပေးပါ
ယထာဝကြ၌သွားပေးပါပြီလားဗျာအဲဒါကနမူနာတော့တပုတ်ရေးထားပါနော်နမူနာလေးတော့တပုတ်ရေးထားတာကြီးပြီးမှ channel လိုက်ခွင့်ရအောင်ယထာတို့တော့တပိုက်ပိုက်လိုက်နောက်ကဆက်မရေးတော့နဲ့အောက်ကရေးမယ်ဗျာယထာတံသုတ်တေနအသင်္ခိတတအသင်္ခိတတယောပါရင်နောက်ဝကြမှာဘာပါမနောသောယထာပါရင်နောက်ဝကြမှာဘာပါမနောဒါပြင်ဒီမှာယထာပါတော့ဒီတန်သုတ်တေနမှာဘာပါမနောအာရေးတန်အောက်ကတထာတန်တထာပေါ့ဗျာဒါပေမဲ့သူတန်ကိုအနက်မယူဘူးအမှတန်ကိုတထာလို့ပြင်ခိုင်းတာဒါပေမဲ့တန်ကိုတော့အနက်မပေးဘူးတန်လေးအောက်ကတက်ချစ်ကတာဗျာတထာပြီလားဗျာဒါဖြင့်အသင်္ကဟိတတ္တာကိုဘလို့လက္ခဏာပုတ်ပြင်မလို့ဗျာအသင်္ကဟိတေသူတို့ပြောတဲ့အတိုင်းဆိုရင်နောက်ထပ်တပစ္စည်းကံဟောပြင်နောက်ထပ်ဘာထပ်ထည့်မလို့ဗျာမာနေလေးဗျာလားနော်ဤရမာနေမဟုတ်တော့ဘူးလေသူကရပစ္စည်းအစားတအပါပြီးသားတွေပဲတွေ့လားဗျာအဲတော့အသင်္ကဟိတတ္တာအောက်ကနေပြရေးမယ်အသင်္ကဟိတမာနေအသင်္ကဟိတမာနေပြီလားဗျာနောက်ကတတ္တမီပြင်ဒီနေရာလေးမှာနော်တခြားနေရာမှာဥစဉ်တော့ဤရမာလေးလောမှာနော်ပုတ်တထောင်မှာ999ခုလုံးဤရမာလေးရေးတာဥစဉ်တော့ဒီလိုကတတိုင်းပါတဲ့နေရာလေးကတိပတ်သက်လာကြုံလို့ဟုတ်လားဗျာတခြားနေရာမှာအဲ့လိုမရေးဘူးနော်အဲ့တော့ဒီပြင်ရေးလိုက်ရလေဗျာအသင်္ကဟိယမာနေဒီလိုလည်းရလားဗျာအဲ့အောက်ကရေးတာဘူသေးဗျာအဲ့အသင်္ကဟိယမာနေဘူသေးသူကအသင်္ကဟိယမာနေဤရမာနေစက်တာဆိုတော့နောက်ကတပစ္စည်းရှိလို့ရှင်ရှေ့ကဤရှိတယ်ဗျာနောက်ကရရှိလို့ရှင်ဤရှိတယ်ဗျာပုံသိလေးနဲ့မှတ်ထားအောင်ဒုက္ခိတဒုက္ခိတရောက်လို့မလားနောက်ကတားရှိလို့ရှိရင်ဣလာတွေ့လားဗျာယထာကမမိကာရောယထာကမမိကာရောသုံးတယ်ဣလာရတဲ့တွေ့လားဗျာရပစ္စည်းရှိလို့ရှိရင်ဤနယ်ပဲသုံးတာနော်တရားလည်းပဲကြည့်ကြအောင်ဗျာအဲ့လိုတစ်ချက်လွတ်လို့ရတယ်ဗျာနောက်ဘယ်တော့မှပြန်မကြည့်အောင်ဒါဖြင့်အသင်္ခိတမာနေကိုပြင်နေကြအတိုင်းဘယ်လိုလဲပြန်နိုင်တော့ရလားဗျာဟူလဲဘူသေးပြင်နိုင်သည်အဲ့ကောင်မှဘူသေးသုံးတာဗျာတောက်လျှောက်အတိုင်းဘူသေးပြင်နေရေးသူတော့ကရေးယထာနောက်ရေးယထာနောက်ရေးယထာနောက်သွားဆိုပေါ့ယထာနောက်သွားဆိုအဲ့တော့အသင်္ခိတမှာလို့လက်သေးလေးခွန်းထားနော်ဒီသင်ရအတိုင်းဆိုအသင်္ခိတမာနေဗျာအသုံးများတဲ့အတိုင်းပြောမလို့အသင်္ကဟိယမာနေဟုတ်လားဗျာဒါဒီနေ့တရားဆရာအတိုင်းပြောပြတာသူ့အတိုင်းမူသိမမနဲ့ဟုတ်အဲ့ဒီလိုပြောတဲ့ကောင်အဲ့ဒါအသုံးများဆုံးတစ်ထောင်မှာဖတ်ကြည့်999ကိုအဲ့တိုင်းအဲ့ဆိုယထာဝကြမှာဘာအနဲ့မှဘာလို့မပါတာလို့ဆိုတော့ခြေဝကြမှာပါပြီးသားမူလို့ခြေဝကြပြန်လိုက်တာဗျာဟိုမှာဝါတောဝိကိရတိနော်ဝိဓမတိဝိဒံသေးတိတွေ့လားဗျာဒါယထာနောက်ကနေပြီးတော့လက်သေးခွန်းနဲ့ရေးတော့မယ်နော်ယထာနောက်ကလက်သေးခွန်းနဲ့ရေးဝါတောရှိဝကြပါပြီးသားမလို့လိုက်တာဗျဝါတောဝိကိရတိဝိဓမတိဝိဒံသေးတိလိုက်ဒါကဆုံးဝကြလေးတို့ရှာလို့ပြတာတွေဗျကဆုံးဝကြတော့လွယ်ကျန်တာလေးလွယ်လွယ်လေးလို့ပြောတာဝိဒံသေးတိလိုက်အမတန်ကိသဟိတုကမေလို့ချင်းတန်အစွဲအစွန်းတော့ဝိကိတတိဝိဓမတိဝိဒံသေးတိဆွဲဟလားဗျ
သွားဆိုပြီလားအဲ့လိုပုံကူအတိအကျဖြည့်ပြီးဆိုမှအနက်ပြီးတော့မယ်နော်ရေးယထာယေနအာကာရေနနိဗ္ဗာန်ပုဒ်တင်တော်မှာဝိဘတ်9အတွက်ကြည်ပါတယ်လို့ကိစ္စဆရာဆိုတယ်ဗျလက်တွေ့ရအမှယေနအာကာရေနဆိုတော့ဘာဝိဘတ်ကြည်တာတော့နာဝိဘတ်ကြည်တာဘာဝိဘတ်ကြည်တာတော့သူက9တော်လို့ပြောတာတကယ်လက်တွေ့မဟုတ်ဘူးနော်လက်တွေ့လည်းကြည်အောင်လက်တွေ့အတလုံးလည်းကြည်တာဗျယထာယေနအာကာရေနပြီလားဗျအကျဉ်အချင်းအရာအပြင်တော့အကျဉ်အချင်းဖြစ်နေအဲ့လိုနှလုံးတလုံးဖြည့်ပြေးကြတာခေနဲ့မဟုတ်တော့ခေနဲ့ကမဟုတ်တော့အကျဉ်အချင်းအရာအပြင်ယာကအကျဉ်ထာကအာကာရနဲ့မှာတခြင်းကြောင့်အချင်းအရာအကျဉ်အချင်းအရာအပြင်ယထာဝိဇ္ဇုဆိုမယ်ဗျယေနအာဂါရိနယထာဒါပြန်တော့မှယေနအာဂါရိနလားဝိဇ္ဇုကြီးလားဝိဇ္ဇုမလို့အနဲ့ပေးလိုက်တာတွေ့လားဗျအဲ့တဲ့အနဲ့ပေးအနဲ့လားဝိဇ္ဇုကြီးလားယထာဝိဇ္ဇုဆိုမယ်ဗျတထာဝိဇ္ဇုဆိုမယ်ဗျတော့မှခက်တယ်မလုံးနဲ့နော်အကယ်၍ယထာအကျဉ်အပြားအားဖြင့်ဆိုရင်ဘယ်လိုဆိုမလို့ယေနပကာရိနယထာတော့ပေါ့လားမရဒါပစ္စည်းပဲနဲ့မှသက်တော့အာကာရနဲ့မှသက်တယ်ဘာတထိတ်တော့အာကာရတထိတ်ပုံနဲ့ပစ္စည်းလေးပြပုံနဲ့ပစ္စည်းတွဲထားလို့ချင်းဒိမလားတော့မရဆိုတဲ့တပ္ပနံပုံတော်မှာဒါပစ္စည်းသက်ချင်းကြောင့်အဲ့ဒါဘာပုတ်တော့တဒိဏံပုံရောက်လားဗျာနောက်ကလက်သေးကုန်းနဲ့ကြီးရပုတ်ဒါပစ္စည်းဒိဋ္ဌံဘုတ်တနည်းအဲယထာဥစ္စလို့ဝိဘတ်9တော်ပြီးခိုင်းစင်ပဲဗျာနော်ပထမဝိဘတ်ဖြင့်ယထာဒုတိယဝိဘတ်ဖြင့်ယထာဆက်ဆိုကြည့်ပါဦးသရုပ်ဒီဝိဘတ်ဖြင့်ယထာပစ္စဝိဘတ်ဖြင့်ယထာသတ္တိဝိဘတ်ဖြင့်ယထာတတ္တိဝိဘတ်ဖြင့်ယထာခက်စရမလားဗျာလွယ်လွယ်လေးကိုလုပ်ခဲ့အောင်လည်းလုပ်တယ်တွေ့လားဗျာကိုရ9တော်လုံးပါတော့ယထာပုံစံပြောင်းလာမပြောင်းတဲ့အတွက်နိဗ္ဗာန်တွေ့လားဗျာတနည်းနိဗ္ဗာန်ပေါ့အဲ့လိုမဖြေတတ်မှဆိုလို့လုံးပြတဲ့နေရာလေးဗျာတနည်းနိဗ္ဗာန်ပေါ့တဲ့အဲ့ဒါဆိုလို့ချင်းလိန်လည်းမပြောင်းဝိဘတ်9တော်လုံးလည်းဝုတ်လည်းမပြောင်းဆိုတော့မပြောင်းလို့ချင်းအလိန်ကနာဝိမုတ်တွေ့လားဗျာယထာနိဗ္ဗာန်ပို့ပြီလားအလိန်ကနာဝိမုတ်ဂိုင်းဆင်ပြလိုက်လို့ပုံစံမပြောင်းတော့ဘူးဆိုရင်လိန်မရှိဘူးဂိုင်းမရှိဘူးတွေ့လားဗျာအလိန်ကနာဝိမုတ်ရောက်လားဗျာထားဆိုတော့ဘာဆုံးတော့အာကာရန္တတသက်ပြန်ွယ်နည်းဖြေထားတာကြည့်နော်အဲ့ဒီမှာပုံတော်မှာပစ္စည်းသက်ခြင်းကြောင့်လည်းဒိဋ္ဌံပုတ်လို့မူရင်းဖြေရတယ်ဂိုင်းပြေးကြည့်တဲ့အခါမှာဝိဘတ်9တော်နဲ့ပုံစံပြောင်းလဲခြင်းဗျာရပြောင်းလဲပျက်စီးသွားခြင်းအမရှိတဲ့အတွက်အပြရနိဗ္ဗာန်ပုတ်လို့ခေါ်ရတယ်ဟုတ်လားဗျာဘာနိဗ္ဗာန်ပုတ်တော့အပြရနိဗ္ဗာန်ပုတ်နော်နိဗ္ဗာန်ပုတ်ဆိုလိုတော့တယ်နော်ယရာယေနအာကာရေနအချင်းအချင်းအရာအပြင်ပြီလားဗျာဝါတော်အရာလေးမျက်နာမှလာသောလေသည်မဖြစ်မနေတတ်မဲ့နေရာမျိုးလေးတွေပေါ့ကျန်တာကြတော့မရေးပါဘူးဗျဒီတိုင်းမျိုးဆိုသွားမယ်ဝါတော်လေသည်ရတယ်နော်ဒါသူလည်းတန်းသိမိတာဗျဘုရားကြီးနေတရားနဲ့လုံနေတာမို့လို့တခြားနေတရားတွေမှာမပါပါဘူးဗျဝိကိရတိအပြင်မှာလဲအနက်ကိုလွယ်ခြင်းအပြင်မှာလဲဂယုသဘောကြည့်ကြည့်ပါဗျာပန်းလေးကလေတဲ့လွဲ့ဖူပဲပြောက်ရောက်သွားတယ်လို့လားဗျာဟိုတပွင့်ဒီတပွင့်ဟုတ်လားဗျာတပည့်တော်ကတော့ဝိကိရတိဖူပဲကြိတ်အဲ့လိုမပေးဘူးဘာလို့လဲဆိုတော့သူများနေတရားနဲ့ဟောတဲ့ထင်မှာဆိုလို့ဝိကိရတိဟိုတပွင့်ဒီတပွင့်ရောက်ကုန်ပြီတွေ့လားဗျာ
အဲ့လိုချတာဗျပြောထားပြီးတော့မြန်မာနိုင်ငံနေတဲ့မသုံးဘူးလို့ပြောထားပြီးသားဗျဒီပါဇက်ကဒီဟောရင်အနတ္တိပင်နားတော်ကြည့်ကြည့်ပေါ်တာလေဖယိုဖရဲကျဲဤဟိုတဝင့်ဒီတဝင့်ပြန့်သွားတော့ပြောတာနော်ဖယိုဖရဲကျဲဤကျဲရရလေးနဲ့ရေးထားတာကြည်တာအတန်တူပြီးတော့တပ်ပုံမှားတဲ့နေရာတခါတည်းသတိထားခဲ့ပါဝိဓမတိဓမ္မဓမ္မုဒ္ဒဆိုမှုတ်တာဝိဓမတိမှုတ်လွင့်ဤလွင့်တော့လုပ်ပြလိုက်တယ်လို့ပြောတာဗျာမှုတ်လွင့်ဤလွင့်အောင်တိုက်ဤအဲ့လိုနော်လွင့်ပါတော့အောင်တိုက်ဤတိုက်ခတ်ဤအဲ့လိုဗျာဝိဒံတိတိတကယ်လို့ချင်းအစုံတော့ပန်းနေမှာပဲ့ကျွေကုန်တာတွေပြောတာဗျာအဲ့ဒါကိုဖြစ်စည်းလို့ပြောထားတာဗျာမွေးပန်းပုံစံလေးတော့မရှိတော့ခုနပြေဒီနာဟိုပြက်နေအဲ့လိုတွေအဲ့ဒါကိုပြောတာဗျာဖြစ်စည်းဤဝါတော်ကနေစကွင်းပြီးတော့ဒီဖြစ်စည်းရဲ့နောက်ကနေလိုက်လို့ပြီးဗျာအဲ့ဒါကိုသံဝဲမိကုမမေးတတ်တော့ပါထသေးတာတဲ့ပါထသေးတာနဲ့သူလိုက်ပုဂ္ဂိုလ်နားမလဲဘူးလိုက်ပုဂ္ဂိုလ်သူမမေးတော့ဘူးဖြစ်နေတယ်ဖြစ်စည်းဤလိုက်တွေ့လားဗျာအဲ့တော့ဘာလို့ပါထသေးတာတဲ့ဟုတ်လားနော်အလွယ်ကြီးပါထသေးတာဆိုမပါတာထဲမှာပါထသေးတာဗျာဒီအောက်ကကြီးတန်အနက်မရှိနားနဲ့ပြီးလို့မရလို့တန်တထာပေါ့ဗျာတထာအစားထည့်တယ်လို့မှတ်ပေါ့ဒါပေမဲ့ तू ကအနက်မရှိဆိုအတမင်းတီကိုရေးပြရတာတန်အနက်မရှိပြီလားဗျာအနက်မရှိနိဗ္ဗာန်နော်ထိုလို့အနက်ရှိလို့ရှိရင်တပ္ပနာဘုံနော်တန်အနက်မရှိတို့ကနိဗ္ဗာန်ဘုံတန်လို့ရေးပြီးဘာမှအနက်မရှိရတာနိဗ္ဗာန်ဘုံထိုလို့အနက်ပြင်ရတာတပ္ပနာဘုံနော်နိဗ္ဗာန်ဘုံပြီလားဗျာထိုဟုပေးလျင်တပ္ပနာဘုံဘယ်လိုကောမကွန်းနိုင်တဲ့နေရာလေးတွေဟိုကျမှတပ္ပနာမတော်လုံးနေလို့ရှိပါဘူးမတန်တထာပါပဲဗျနိဗ္ဗာန်တပ္ပနာဘုပြီလားရရယနာအကြိုင်အကျင့်အချင်းရာအဖြစ်ဝါတော်လေးမျက်နှာမှာလာတော့လေးဒီဟိုလေးတော့ကြံသွားတယ်ပြောမယ်လုံးမရထာနောက်သွားပြီးလို့ဒီကိုရေးထားပြီးတော့ရထာနောက်သွားဆိုတော့ဟာဒီကြံသေးအဲ့ဒါနော်အသင်္ကဟိတမာနေနော်အကျင့်ချင်းရအပြင်နှုံသားလေးမှာကျွန်တော်ကြံသွားပါပြီအမအနားလေးကမသွားရေးပေါ့ဗျာဒီအောက်ကရေးပြီးပြန်ညွှန်လိုက်ရင်တားကြီးဝေးသွားမစို့လို့အားဖြင့်တော့မှာနော်ဒီဘက်မှာမတ်ချက်ရေးပြီးတော့မှဒီမှာလာရေးဖို့မေ့အသင်္ကဟိတမာနေမတိမကုံအပ်သည်ရှိသောလက္ခဏာပေါ့မတိမကုံအပ်သည်ရှိသောပြီလားဗျအာရေးပြီတပ္ပနာဘုဘနောက်ကအောက်ကနေရေးမယ်တထာဝိဇ္ဇဆိုဗျရေးအတိုင်းရေးတကယ်အတိုင်းရေးဟဲ့တိုင်းသုံးမလုံးနဲ့ဗျဒါဥအပြည့်ဖြစ်နေတယ်နော်ဦးဇင်းတို့ကပိုင်းရေးတယ်မပိုင်းမလုပ်တတ်တော့အဲ့လိုမဟုတ်ဘူးစနစ်တရားကြည့်ကြတယ်ဘယ်နာဖြစ်ဖြစ်စနစ်တရားသွားရတယ်ပြင်တာတွေများလို့ပြောတာနော်ရမ်းပြောပြတယ်မဟုတ်ဘူးလားလားဗျာဒီဝါရကြီးပြောတယ်မဟုတ်လားဗျာရေပုံအပြင်ပြင်တာများတယ်လို့လေတထာတေနအာဂါရိနနောက်ပြီးကစ္စည်းနဲ့လည်းမတူကစ္စည်းကပကာရလို့ပြောထားတာဗျာတထာတေနအာဂါရိနတထာဥကျဆိုပါဘုရားခဏတော့မဟုတ်နော်ဘယ်ကစ္စည်းကတော့သောပကာရောတထာတံပကာရတထာတိနပကာရိနတထာတတပကာရတထာတတမပကာရတထာတတပကာရတထာတတမိပကာရိတထာတဲ့ခုနှစ်ချက်ဆိုတာဟုတ်လားဗျာတတိယရူပမဆိုဘူးဖြစ်မယ်တွေ့လားဗျာထိုအချင်းအရာအပြင်လက်တွေ့တွေပဲလုပ်ဗျာဟိုဆိုတော့မောတော့သုံးတော်လည်းမဟုတ်ဘူးထိုအချင်းအရာအပြင်ခဏနောက်ဦးဇင်းတို့ရှောင်းနေတော့ဂွင်းတွင်းဆိုတာလေအဲ့ဒါတွေကဘာကြီးလုံးမေးတာဟာသင်မုံကြီးกว่าတဲ့ဘုန်းကြီးဟာမဟုတ်ဂွင်းဆိုဘာကောင်ကြီးလုံးလို့သိကျင်နေတာလို့သင်မုံကြီးกว่าတဲ့မရှိမပြောဘူးဗျာဒီအသက်ပဲရောက်ပြီဂွင်းကောင်ကြောက်ဖို့ဦးဒီရောလို့
Guan Bonro Jaguar, Guano Jagure, a Guami one and Olavia. Going out of Jagu, no. Beyond no Piabare, Truman Beautiful. To a chain, ya up here, Villavia. Though they not the dance, see Jopian. Bandy that she drove your Avia. Though they not the dance, see Jopian. Bandy, see Jopian. Look your Ava. That would have. The dance, see Jopian. Loya, though they not see Jopian, Villavia. I don't know my job. For the Didam Buddha. Villa. No. Tamban come here. Okay. Aye, Tamban Cambo. Now that they went hey, but see that, Bondy to a lay. I don't know the Bino Bondy Migo. Hey, but Palero. I'm yelling someone because she died already. Ah, he won't have Taman and the Biba. Pilavia. Okay, say Patama Boat. Tamban low. A hope ban bien. Ego so in Tanu bien, Bosulution, Nanebi, a whole tan bien. I think he died out of Masugan, 2 Tama Biangila, 2 Taga de Jonjoma, I think he died, Yolavia. I think he died, so that with the Nabone, we but to the Boga, Piaro. Hobolavia. Turu do Bandu, the Ama, and that's a got to go no Bandu, no? Juvia. Peter, I Nana Bopani, Ama, Turu do Bandu, the Lavia. But I'm about to two Tamban Losura, Tana Pinjikana. With no desirama, Sati Wibago, Tamidu Madomene, Humaro and Gerano, Tamidu Pari, Alavia. Tamana Sati Pinganala. Tamiu, no? Tana Pin, Ne and ye. Milavia. She was ya. She was Jaji, Nana Bopani. I look at my body, Nale Melele, was no, so I yet a need to the body yabo. I drew the really when my barman is so a nibo. Simon, but the Gondara Barrio. Nana Bopani, Bamu Mulavia. Diamala. Then Matigon Tara Barrio. Bamu, don't Nana Bopani, Tamakamadula. Tata Bavano, Pama Hoga, Tamani Sara, Barja, Luzamalu, Nalavia. Oh, but the owner of Baron, see a bunny wouldn't be only a bamboo via Nalavia. Nana Bopani, Barero, who though Patama Boko, I gave it Nana Bopanu Chigan, Nana Bopata, the Rodama Bimadolavia. Nana Bopanila, Boo Yovajila, Diamono, I Saturday and Nawiman Nana Bopana Nutama Bimadolavia. The very Lydia Serua, Popana Yira, no? Maya Ubia. Aye. Patama Boko, Pilavia. Nidia Valenda, Buru Bioravia. Nana Popana who. Mira, I saw I put up your energy. Hey, good and Namagana. Was no Mazurojin. The Laka Mazurojin, I saw some Majida here. Ah, he be a Namaka Sazaka, saw some Majida here. Long as some of you saw you in Warai. But I'm a book, I go to Dana Bime, Buzo Nana Jime, the High Lola Mulavia. Who do Patama Bogo, Nana Bopana, who Lee our Landa, now our Landa, Poo Champion Nana Bopana, who Ilavia. Sati Bowo
နီးရဘူးမလို့ဘုံနဲ့ပြန်တာနော်ဘဝဝုတ်နံဝိပတ်ဖြင့်အဲ့ဒီတဏ္ဍဝိပတ်ကိုတာမီဝိပတ်လို့ခေါ်ပါတယ်ဥဒ္ဒဆရာရမှာတန်ဖန်ဝိပတ်လို့ခေါ်ပါတယ်ဟုတ်လားဗျာနည်းနည်းလေးပြောတာ၃လေးမျိုးတော့ပြောတာရှိတယ်ကျန်တော့တရားအတိုင်းပဲဘဝဝုတ်နံဝိပတ်ဖြင့်ပြီလားဗျာတန်ဖန်ခံမှာတမ္ပံခံမှာတမ္ပံခံလို့ပြောတာလားသတ္တိဝိပတ်လားသတ္တိဝိပတ်လားတုတ်ဤလို့အနေပေးခိုင်းတာလားပြီလားဗျာသတ္တိဤမို့လို့နော်တုတ်ဤဟုတုတ်ဤလို့ပြင်ဘာနဲ့တော့တမ္ပံအနဲ့ဘေးအငယ်မှာတော့တုတ်ဤလို့ပြင်ဘာနဲ့တော့တာမီအနဲ့တော့ဟုတ်လားဗျာတို့ယူတန်ပန်အနဲ့ဘေးပါတနည်းအဲ့တန်ပန်လည်းအများနဲ့2နည်းရှိတယ်ဗျာတနည်းပြီလားဗျာဟိတ်ပုတ်ကဟိတ်ပုတ်နဲ့လို့ရဟိတ်ပုတ်နဲ့ပြီလားဗျာကံဟောဘူသိန်းနော်တိလက္ခဏာလည်းလုံးဝသွားမချက်ပြဆက်မရတဲ့နေပြီဦးဇင်းတော်ဟောတာလေဟိတ်ပုံ၌ကံဟောပြီလားဗျာတတပပါကကံဟောပစ္စည်းတွေဟာတတပအနေရပါတယ်ဒါပေမဲ့လက်တွေ့အသုံးများတာတနဲ့တပပဲသုံးတာဟုတ်လားဗျာကံဟောတပပါကပြီလားဗျာကံလေးအောက်ကလိုက်တာကံဆိုရင်ဘယ်လိုပြီးတော့မလို့ကံနဲ့ဆိုရင်ဒီမှာတို့ဤဆိုတဲ့စတ္တိဘက်ကိုဘယ်လိုထပ်ပြီးမလို့တို့ကိုဘောဗျာကံအောက်ကလိုင်းတာကံအောက်တပတ်ပါကတို့ကိုဟုအဲ့ပုံသေးလေးတွေတော့ဦးဇင်းတို့နောက်မှကြမ်းမယ်ဒီမှာနေတရားဆရာပြတော့မလို့တော့တို့ဤတယ်အဲ့နဲ့သူလည်းတော်လို့ကြည့်ဦးအမှတ်ကြံပြီဗျာနိုင်လားဗျာအဲ့ကြောင့်ဦးဇင်းတို့မပြင်တတ်မှဆိုလို့ကိုယ်တိုင်လှည့်ပြတာအနဲ့တွေကိုတို့အနေကိုလည်းရပါလို့တို့ပေါ့ဆိုတော့ကကြောအဲ့တိုင်းပုပ္ပန္နပန်းတို့ကြီးပဲဟိုပေါ်လည်းဖတ်ကြည့်ပါဦးလို့ပုပ္ပန္နီလားနာနာပုပ္ပန္နီလားလက်တရားဆရာမလိုက်မားနေလို့ပြောတာတွေ့လားဗျာကွတိချရတယ်ဗျာတို့ကိုဟုပြီလားဗျာကံအနဲ့ထပ်ပေးပါဒါမဲ့တန်ပန်ခံဆိုတဲ့ပုဒ်ဒီအနဲ့ဘယ်နှမျိုးတော့တန်ပန်လို့ပြောခြင်းကြောင့်ဤဆိုတဲ့ဤတုတ်ဤဆိုတဲ့အနဲ့ပုံသေးပါမယ်နော်ဟိတ်ပုံမှာကံဟောပါလာလို့ရှိရင်တို့ကိုလို့ကံအနဲ့ထပ်ပါမယ်ဟုတ်လားဗျာကံနဲ့ထပ်ပေးပါပြီလားဗျာဒီလိုနေမြောက်ယူရမှာဦးဇင်းတို့ကံဟောပစ္စည်းမပါကကံဟောမပိုင်ပါဟောတော့ကတ္တဟောပေါ့ဒါပဲရှိတာဟုတ်လားဗျာဘောဆိုတဲ့စကားတော့မသုံးနဲ့နိုင်လားဗျာတော့ဘာဝကံမေသူဘာဝကံမေသူနဲ့လာတော့မလက်တွေ့မရှိဘူးမရှင်းပြောမနေနဲ့မောလုံးတော့ဗျာတရွေးသေးတယ်ကံဟောပစ္စည်းမပါကပြီလားဗျာဟိတ်ဘုတ်လမ်းကြည့်ရတယ်နော်ဒီမှာအသင်္ကြီးတတ်တာဆိုတပစ္စည်းလည်းကံဟောပါနေလားကံဟောပါနေတာအဲဟိုနာနာပုပ္ပာနံပန်းအထူးထူးသောပန်းတို့ဤဝါအထူးထူးသောပန်းတို့ကိုဘောပေါက်ပါလားဗျာလက်ချက်နော်အဲ့မှာတို့ဤဘေနာသွားရတာတာမန်ထဲနောက်ကဝါတို့ကိုလို့ရတာဘုရားမပိုင်မလို့တော့ဘူးပြဿနာဗျာနည်းနည်းမေးတာနည်းရှိတဲ့နေရာနည်းတက်ကိုတက်ရတယ်ဗျာဝါတို့ကိုပြီလားဗျာတကယ်အဲ့တိုင်းပေးရတာဦးဇင်းတို့စားစမ်းမှလည်းအဲ့တခုကြာနေမှာတော့မရော့သွားတာဦးဇင်းတို့ကံဟောပစ္စည်းမပါကပြီလားဗျာကတ္တဟောဖြစ်၍ပြီလားဗျာစတ္ထိတနံဝိဘတ်ကိုကတ္တဟောဆိုလို့ရှိရင်ဘယ်လိုနဲ့ပြီးမှာတော့စတ္ထိတနံဝိဘတ်ကိုပြီလားဗျာတောက်ကကြီးတီတောက်ကြီးပါကြီးဟာဤမဟုတ်တော့ဘူးနော်တီတရရေးဆိုအဲ့ဒါလေးဗျာအဲ့ဒါလေးလောက်တာလေးဗျာဒါလေးပုံသိနေလို့သိထားတယ်ဦးဇင်းမင်းတန်းကောက်လို့မယ်လေဗျာဤရဲ့တီရဲ့ဤရဲ့ကိုရဲ့ပြောလားဗျာအေကိုပြောတာနော်
ဘူးဆိုလို့ရှိရင်တို့ဤတို့ကိုတို့ဤတို့သည်တွေ့လားဗျာအဲ့နှစ်ချက်တော့မှာဤရပုံသိနော်တောက်ကသည်ညာအောက်ကတို့သည်ကဲဦးဇင်းတို့စတိဝိပါကြီးကိုတို့သည်လို့ဘယ်လိုလုပ်မှတ်ရမလို့ဗျာနားလားဗျာဒါသတိပေးထားတာဗျာတို့သည်ဟုဘာလို့တို့သည်လို့ပေးရတာတော့လွယ်လေးတခြားလားတန်ပန်ပြန်ထားတာလားဒီမှာလည်းကြည့်ပါလားဦးဇင်းငကောကနာနာပုပ္ပါနေအထူးသောပန်းတို့သည်တဲ့ငကောကကတာကြီးတွေ့လားဗျာတော့ဟုတ်လားဗျာငကောကကတာကြီးမို့လို့ကတာနဲ့ပြန်ပေးတာပေါ့ငကောကကန်နဲ့ပြန်ပေးတာပေါ့ဗျာဒါပါပဲတောက်ကသည်နာဝိပါကတို့သည်ဟုပြီးလားဗျာတနည်းထပ်ပေးပါပထမနည်းကတန်ပန်နော်တနည်းထပ်ပေးပါကဲဒါဆိုအောက်ကတကြောင်ကြော်ရေးတော့မယ်ဗျနာနာပုပ္ပာနံတမန်ခိုင်းဆိုအများနဲ့တစ်ချက်ဤဟိုဘက်ကတီဤကိုတွေ့လားဗျတို့ဤတို့သည်တို့ဤတို့ကိုတွေ့လားဗျနှစ်ချက်စီနော်ဤရပုံတင်နော်ဒါကဘုကနံဆိုတော့ဤလားတို့ဤလားရေးအထူးထူးကုံသောပန်းတို့ဤကုံလေးကဒီကိုထည့်ပေးရတာဗျဥဆုံးကလက်တွေလွဲနေလို့ဧကုဘုဒ္ဓဒါလွဲတာအထူးထူးကုံသောပန်းတို့ဤနောက်တစ်ချက်အဲ့ဒီတန်ပန်ကိုနောက်တကကံဟောလားကတာဟောလားဟိပုဂ္ဂိုလ်ကြည့်ပြီးတော့ထပ်ပေးမယ်ဗျအသိတတ်တာဆိုတော့ဘာဟောတော့တပစ္စည်းပါနော်ဝါဒီနည်းလေးဗျအကြောင်းဆုံးမတော့အကြောင်းတော့မှဘာလာအောင်မှာတော့ကြပရိဝဒနာဒီဖြစ်အံ့ဝကြပရိဝဒနာဒီဖြစ်အံ့ခုအဆုံးသတ်၍စိမကာရဏဝကြလေးကိုခြားကြည့်အောင်သူချင်းမှာဝါတော်ဝိဓမတိဝိကိရတိဝိဓမတိဝိဓံတိတိတွေ့လားဗျာအဲ့ဒါလေးပြန်လိုက်နော်ကျုံဟုအဆုံးသတ်၍ပြီလားဗျာကာရဏဝကြဖြစ်နေသောကြောင့်ဒါပြင်တန်တုတ်တင်တဲ့အသင်္ကိတ္တဘာဝကြဆိုကာရဏဝကြတွေ့လားဗျာဒါယထာဘာဝကြတော့ဖလားဝကြပရောစီကဆိုအဲ့လိုကြောင်းရတယ်နော်ပရောစီကမှာအဲ့လိုလှုပ်တတ်တာနဲ့ဦးဆိုအချောင်းမကြီးဗျာတန်တုတ်တင်တဲ့အသင်္ကိတ္တဘာဝကြတော့ကာရဏဝကြနော်ဘာသာတိကဆရာတော့ဟေတုဝကြလို့သုံးတယ်ဒါပါပဲဗျာကာရဏပါပဲဗျာဒါမျိုးဆောင်ဝဲမှာဟေတုဝကြမသုံးဘူးနားလားဗျာကာရဏဝကြနားလားဗျာဒါတော့ရှိယထာလေးဘာဝကြတော့အဲ့လိုလွယ်တော့ခွဲလို့မရောက်ဖြစ်နေတာတွေ့လားဗျာကာရဏဖလားဝကြဖြစ်တော့ဒီမှာဘလောက်ဝရမတိုက်ပါလေဗျာဝါတော်ဝိကိရတိနော်ဟိုတာနီးလည်းပါပါတယ်ဗျာသူမထက်တော့ဒီမထက်ပြီးတော့တာပါဗျာအမှန်တာနီးရစားတာသူမထက်လို့ဒီမထက်တော့တာနော်အဲ့လိုဒီမကြိုက်တာဗျာစနစ်မကြဘူးတော့ဘုရုတိုင်မှာဝါတော်လေးရတိုက်တယ်ဘာဟုတ်တိုက်တောင်လို့မသိဘူးလေလားဗျာတာနီးအဲ့ဒီဘန်းတွေကိုနားလားဗျာဘာလို့လက်ကားရမလားဗျာကတ္တကံကရိယာပါဆိုဘုံနာထက်လိုက်ဒီနာမထက်လိုက်နဲ့စနစ်တွေမကြဘူးဒါဒီတော့သူလည်းသိမင်းနေလို့ရှိမှဖလားဝကြဖြစ်တော့ပြီလားဗျာဝါတော်ဝိကိရတိဝိဓမတိဝိထံတိတိပဲတဲ့သာသနာမှာလာပြီးဟိုကဟာရှမ်းဒါဗမာဒါကရင်ဒါဗမာဘုန်းကြီးအများကြီးဝင်လာပြီးအမျိုးမျိုးနဲ့တယောက်တစ်ပဲတွေပြန့်ကျဲပြီးတော့ပျက်စီးကုန်တာတဲ့တွေ့လားဗျာဒါမင်းတို့ပြန်စုလိုက်ပါတဲ့ကဲဦးဇင်းတို့ဒနုကလည်းဦးဇင်းဝက်ရှမ်းလည်းဦးဇင်းဝက်ကလားဦးဇင်းဝက်ဖို့ဒီရခိုင်လည်းဦးဇင်းဝက်ဗမာလည်းဦးဇင်းဝက်တခြားလားဒီတီလာပဲလားညနေစောခုနတော့တီလာမစုလိုက်တာတွေ့လားဗျာအရှင်မြတ်ပါတော့ဒီတီလာကျက်တာပရာဇိက၄ပါးချောင်းတာကျန်တဲ့အဘက်ကနိုင်ရင်နိုင်မနိုင်ဘူးဒီ၄ပါးတော့တည်းတော့
ရဟန်းအသက်မထွက်အောင်ရှောင်နေကဲသီလမှာလာစုရတွေ့လားဗျာအရှင်မြတ်ဘာတွေထိုင်ဘာလုပ်နေတော့ဒီအာနာပါနရှုနေတာအရှင်မြတ်ဒီထိုင်မေတ္တာလေးပို့နေတာမေတ္တာဇာနေရနေတာသူများဒေါသဖြစ်လဲကွာမေတ္တာပဲဖြစ်နေတာတခြားတော့တမာတိမှာလာစုတာလားဟာအရှင်မြတ်ဆဲရင်ဘယ်လိုရှုလို့ဗျာဒီအတန်တို့ရှုတယ်တချင်းဆိုရင်အတန်တို့ပဲရှုတယ်ဗျာအတန်တို့မြင်တာလားရူပပရိက္ခဉာဏ်လားပညာမှာလာစုတာတွေ့လားအဲ့လိုစုတဲ့မပြည့်စည်ဘူးကွာလေတွေ့လားမင်းတို့ကပယုပရဲတဲ့ဟိုမှာကြည့်ပါအထက်မှာရေဒီပစ္စည်းမှာတော့ကအခုငါဖျားနောက်ပိုင်းမှာအဲ့ဒီလိုဘေးဥတုခိုက်လာတော့မယ်တဲ့နာမည်တွေလည်းပောက်ကွက်မျိုးစုံနဲ့ကိုလိုနာမည်ဘယ်သူတုံးတော့ဝက်ကြီးတဲ့ကဲဟိုနာမည်တွေကြောက်ယူတွေ့လားဗျာဟိုကိုလိုဟိုဆယ်လိုနာမဖိုးကျဲတဲ့တွေ့လားဗျာဘာလဲတော့ဟိုသူတို့ဘေးဥတုပါရေသူတို့ရဲ့ကလောင်နာမည်တွေရောပေါ့စစ်တဲ့နာမည်တွေ့လားဗျာနာနာကုတ်တာအနွယ်တဲ့အမျိုးမျိုးတွေနာနာဆက်စာဇတ်တွေလည်းအမျိုးမျိုးတွေနာနာကုလာအမျိုးစုံဝတ်လာပြီးတော့ဗျမစရိယခိပိနေပါအန္တရထားပြီးတော့တို့ဝိုင်းဖြောက်ပြောင်းကွာတွေ့လားဗျာဟိုအားကြောင့်မလို့ဦးဇင်းတို့ဘယ်မှာအဲ့လိုမပျက်စီးခြင်းဘယ်မှာလာစုရမလို့သီလတမာတိပညာမှာသဘောပေါက်လားဗျာတပြည့်တော့ပညာပိုင်းမှာလာစုပေးတာနော်ဒီပညာကနေဟောတဲ့အကျင့်ကြည့်တယ်ဗျာပညာပိုင်းကျတော့မရောက်ကြတော့များလို့ရပြီလားဗျာဝါတော်ဝိကိရတိဝိဓမ္မတိဝိဓံတိတိပြီလားဗျာပြန်၍ပြန်မှဝကြပရုဒ္ဒနာဖြစ်တာနော်ပြန်၍အဆုံးသတ်ပေးပါဘလားဝကြပြန်ထည့်လိုက်တာဗျကဲတခေါက်ဆိုပြီးနားကြမယ်ဒီနေ့မဆုရတဲ့နေ့လေးဆိုတော့ထားလိုက်တော့နော်ဟိုဆယ်နိုင်လဲထိုးသွားပြီမလို့ဦးဇင်းတို့ညောင်းမှများမှာဦးဇင်းတို့နောက်နေ့ကျရင်ကိုယ့်ကိုလုပ်ကြည့်ရမှာပြီးတော့တပုတ်နောက်ထပ်မေးတော့မှာဗျကဲဆိုမယ်နော်ယထာယေနအာဂါရေနအချင်းအရာအားဖြင့်အသင်္ကဟိအသင်္ဟိတတ္တာဆိုတဲ့ပုဂ္ဂိုလ်ချမယ်အဲ့ဒါကတရေနဲ့ပြောတာဗျာနာနာပုပ္ပါနိဗါတဲ့တော့နာနာပုပ္ပါနိဟာစေနေခိတာနိအသင်္ဟိတာနိတဲ့ဒါလည်းပထမပုဒ်တွေမဟုတ်ဘူးလားတဲ့ဤဆုံးတော့မှန်တယ်အဲ့ဒါဝိသေသနာတွေဗျာနားလားဗျာဝိသေတရားဝယ်လောက်ရတာနားလားဗျာအဲ့လိုလည်းမှတ်ကြအောင်ဗျာနာနာပုပ္ပါနိကိုပြင်မယ်ဘယ်လိုပြင်မလို့နေတရားမှာဗာကြနေခဲ့တော့နာနာတခြားဆရာတော်ကနာနာထဲကိုခံရမယ်ဗျာနားလားဗျာအားကြောင့်မဦးဇင်းတို့ပြောတာပြည့်တဲ့နေကိုသင်ရတယ်ပြည့်တဲ့ဝတ်ကြော်လောက်ရတယ်ဗျာဟာဒီနေ့တည်းဒီတိုင်းမဲ့သူအဲ့တော့ကိုပဲခံမှာနားလားဗျာတော့ပါဗလားနာနာပုပ္ပာနံအထူးထူးကုံသောပန်းတို့ဤတမ္ပံခံမှာဆိုလို့တမ္ပံဤအနဲ့ပေးတာနော်ဒါမူရင်းပုဂ္ဂပထမဖြစ်နေဘူးလားကတာဟောလားသူ့တီတို့ထပ်ပြဟိုဘာလဲကတာဟောကြီးနော်သို့တော့ဟိတ်ပုဂ္ဂိုလ်ကြည့်ပါတဲ့ကံဟောပစ္စည်းပါလားမပါလားကြည့်ပါဆိုတပစ္စည်းလည်းကံဟောပါလားဒါကြောင့်အရှိမတော်ပထမဖြစ်ခဲ့ပြီမယ်လို့ဒီမှာကကံဟောကြီးဖြစ်နေတဲ့အတွက်တို့ကိုလိုတနည်းပေးမယ်တွေ့လားဗျာဝါအထူးထူးကုံသောပန်းတို့ကိုသူကအထူးထူးတောတယ်နော်သီဝိပန်းနဲ့ယောဂိပန်းနဲ့ဘယ်တော့ခါမှကမ္မရမဖြစ်ဘူးရတုံလဲရတူနေရတာတွေ့လားဗျာတော့ပါလားဗျာထူးထူးကုံသောပန်းတို့ကိုအတင်္ဂိတတံမတိမကုံအတ္တိအဖြစ်ကြောင့်ဒီကြောင့်ဟေတုတိအဆုံးတပိဋ္ဌိဟေတုပိဋ္ဌိအနေပေးနီဝကြပရုဒနာဤအပြင်အနေပေးသည်ရှိသောအတင်္ဂိတတဟုသောကာရဏဝကြနောက်၌ဝါတော်ဝိကိရတိဝိဓမတိဝိဒံတိတိဟုသောဖလဝကြပြန်လိုက်ပေပြီးမနော်အတင်္ဂိတတမတိမကုံအတ္တိအဖြစ်ကြောင့်တီးမလာတော့နဲ့နော်ဝါတော်အရာလေးမျက်နာမလာတော်လေသည်ဝိကိရတိဖယုဖယကျဲဤဝိဓမတိမှုတ်လွင်ဤဝိဒံသေတိဖြစ်စီဤဟောလားဗျာအဲ့တိုင်းကြီးပဲတဲ့ဟုတ်လားဗျာဒီမှာဖြစ်စီမဟုတ်ပါဘူးဗျာသူတိုင်းမြတ်သူပေးပြတာဖြစ်စီတကဲ့သို့ပါဒါဥပမာကြီးလားဗျာဖြစ်စီတကဲ့သို့ဒီပါဗျာဖြစ်စီမဟုတ်ပါဘူးဗျာဒါလည်းပဲမဟုတ်ပါဘူးဥပမာကြီးကို